အားလုံးမင်္ဂလာပါနေကောင်းပါသလားနေကောင်းပြီနော်အာမင်ဟာလေလုယာဒီနေ့နေမကောင်းတဲ့လူတွေလည်းနေကောင်းပြီပြန်တွေ့ရတယ်ဘုရားကျေးဇူးတော်ကိုချီးမွမ်းတယ်အားလုံးခဏတော့လက်မြောက်မြောက်ပေးအောင်ကျွန်တော်တို့ကဝန်ခံပါအောင်ငါဟာဘုရားသားသမီးဖြစ်တယ်ငါဟာအချစ်ခံရတော်သူဖြစ်တယ်ငါဟာတန်ရှင်းတော်လူမျိုးဖြစ်တယ်ငါဟာယေဘရဟိမျိုးဖြစ်တယ်ငါဟာရှင်ဘုရင်မျိုးရိုးဖြစ်တယ်ငါဟာအောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်တယ်။ငါဟာချမ်းမာတော်သူဖြစ်တယ်။အာမင်လက်ခုပ်တီးတော်ပြကိုချီးမွမ်းပါအောင်ဟာလေလုယာ။အာမင်ဘေးမှာရှိတဲ့လူအနည်းဆုံး၄-၅ယောက်လောက်ကို high five လုပ်ပြီးတော့အယံလှတယ်လို့အဲ့လိုမျိုးလေးပြောပါ။အယံလှတယ်အဲ့လိုလေး alone ni gaung ma dala ka di ni nok kwat daw le sait lou sha ba dala chaw di ni wei nga ne nok kwat daw ga mye chi na ma prathama u song sa bi wei nga na phit de no so lo phaya ke no so de ba chaung le so mye chi na myo ko yauk da ne chaw prathama u song chaw ye na de ma cha de saka bo no phaya khin pyo de saka ba le so scepter so saka phit de scepter so adeib ya ba so ya sa lan dan ဆိုတော့နောက်ပတ်နောက်ဘက်တော့ကိုကျွန်တော်စဉ်းစားတယ်စဉ်းကျင်တယ်ဘောနိုင်မှာတောက်လျှောက်ဆရာမတို့လည်းကျွန်တော်ပြောတယ်နောက်ဆုံးနေရင်နဲ့နောက်ဆုံးရက်ရောက်တဲ့အခါကျတော့ကျွန်တော်ဒီနောက်ဘက်တော့နဲ့ပတ်သက်တဲ့အရာကိုအရှိန်မှလည်းတောက်လျှောက်စဉ်းကျင်ပြီးတော့စဉ်းစားခဲ့တဲ့အကြောင်းမလို့ဘုရားသခင်ကျွန်တော်ကိုနိုးစော်ခြင်းပေါ့နော်ဟောဖို့ဖြစ်လာတယ်ဆိုတော့ကျွန်တော်အဲ့ဒီနေ့မနေ့မှာပဲဟောမယ့်နေ့မနေ့မှာပဲကျွန်တော်ထပြီးတော့နောက်ဘက်တော့ကိုပြင်ဆင်ပြီးတော့ဆက်ပြီးတော့ဝေမျှတယ်ဆိုတော့အကျမ်းစာသင်တဲ့နောက်ဆုံးရက်လည်းဖြစ်တယ်ဆိုတော့အဲ့ဒီနောက်ဘက်တော့အဖြစ်လူမြောင်များစွာတကယ်ပဲကောင်းကြီးမင်္ဂလာခံစားရတယ်ကျွန်တော်ရန်ကုန်ရောက်တဲ့အချိန်မှာတော့မှ online ကနေကြည့်တဲ့လူတွေထင်ပါတယ်ကျွန်တော်စီကို message ပို့ပြီးတော့ဖုန်းဆက်ပြီးတော့အဲဒီနှုတ်ကပတ်တော်အဖင်နော်အသက်တာမှာဘလို့ရှောင်းလန်းရမလဲဆိုတော့သိသွားတယ်ဆိုတော့ဘုရားသခင်နော်ထားတဲ့အကျံစီတော့ကောင်းကောင်းနားလည်သွားတယ်ဆိုပြီးတော့သတိခံတဲ့လူတွေလည်းရှိတယ်ဆိုတော့ဒီနေ့မှလည်းသင်ဟာဒီနေ့နှုတ်ကပတ်တော်ကြားပြီးသွားတဲ့အခါမှာနော်ကျွန်တော်ကိုလာပြီးသက်သေမခံဘူးဆိုရင်တော့မှသင်ဘဝအသက်တာထဲမှာသက်သေရသွားမယ်လို့ကျွန်တော်ယုံကြည်တယ်အာမင်ဘုရားရှင်နီးလန်းကိုသဘောပေါက်မယ်လို့ယုံကြည်တယ်အာမင်ဆိုတော့ဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့မျိုးရိုးပိသိက်ပြောကြည့်ပါဦးမျိုးရိုးပိသိက်ဒီနေ့အဖြစ်ပြောမယ်ဆိုအမျိုးအနွယ်နဲ့ဆိုင်တဲ့ပိသိက်ဖြစ်တယ်အင်္ဂလိပ်လိုဆိုတော့ tribal anointing ပေါ့နော်မျိုးနွယ်စုတွေအသီးသီးရှိကြတယ်ကမ္ဘာပေါ်မှာမြန်မာပြည်မှာလည်းရှိကြတယ်နော်ကချင်လူမျိုးမှာဆိုရင်လည်းအများကြီးထပ်ပြီးတော့ရှိသေးတယ်ချင်းလူမျိုးဆိုရင်လည်းအများကြီးထပ်ပြီးတော့ရှိသေးတယ်အစားသဖြင့်ဆိုတော့အမျိုးနွယ်အသီးသီးလိုက်သူ့မှာနော်အကြီးချင်းတွေရှိတယ်နော်သူ့ရဲ့အစွမ်းတတိတွေရှိတယ်တစ်မျိုးနဲ့တစ်မျိုးမတူဘူးနော်တမျိုးနဲ့မျိုးစဉ်းစားတဲ့ပုံမတူဘူးခံယူချက်တွေမတူဘူးတူတာလည်းရှိသလိုမတူတာတွေလည်းအများကြီးရှိတယ်အဲ့တော့နှုတ်ကပတ်ကျမ်းစာကိုကြည့်လိုက်တဲ့ခါမှာဘုရားရှင်ဟာအမျိုးအနွယ်အသီးသီးလိုက်အလုံးလုံးတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဘုရားသခင်အာဗြဟံကိုစပြီးကောင်းချီးပေးတဲ့အချိန်မှာသင်ကိုလူမျိုးအပေါင်းတွေဖခင်ဖြစ်စေမယ်တဲ့ဆိုတော့သူ့ရဲ့အောက်မှာလူအမျိုးအနွယ်အသီးသီးထပ်ပြီးတော့ရှိမယ်အဲ့ဒီအထဲမှာမှဒီနေ့ကျွန်တော်တို့ဟာယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်အာဗြဟံရဲ့အမျိုးအနွယ်တွေဖြစ်သွားတဲ့အတွက်ကြောင့်မလို့တပားအမျိုးသားတွေဟာလေနော်ဘသူ့ရဲ့ကောင်းကြီးတဲ့မှာပါနေလဲဆိုတော့အာဗြဟံရဲ့ကောင်းကြီးတဲ့မှာပါနေတယ်အဲ့တော့ဂလာတိအခန်းကြီး3ငယ်6မှာကျွန်တော်တို့ ਨੇ သက်ဆိုင်တဲ့ကောင်းကြီးမင်္ဂလာတစ်ခုကိုတွေ့ရတယ်အဲ့ဒါကဘာအားဖြင့်လဲဆိုတော့ယေရှုကိုယားခြင်းအားဖြင့်ဆိုတော့ယေရှုခရစ်တော်ကိုယားတဲ့အခါမှာဒါလေးနားလဲဆိုချင်တယ်နော်ထာဝရအသက်တစ်ခုတည်းယားတာမဟုတ်ဘူးကောင်းကင်ဘုံရောက်ရုံမှမဟုတ်ဘူးမြေကြီးမှာရှိတဲ့ချိန်မှာပင်လင်ဘုရားသခင်ပြင်ဆင်ထားသောကောင်းကြီးမင်္ဂလာတွေရှိတယ်။အာမင်။ဘုရားကငါမျိုးကောင်းကင်ဘုံရောက်မှကောင်းကြီးပေးမယ်လို့ပြောတဲ့ဘုရားမဟုတ်ဘူး။မြေကြီးမှာပင်လင်ကောင်းကြီးရှိဖို့ရအာဗြဟံကိုကောင်းကြီးပေးတယ်။တော့ဂလာတိ3ထဲမှာအငယ်2ပိုက်မှာဘလို့တွေ့ရလဲဆိုတော့အငယ်6မှာအရင်ဆုံးဖတ်ချင်တယ်။တို့ဖြစ်၍ယုံကြည်ခြင်းရှိသောသူတို့သည်ယုံကြည်သောအာဗြဟံနှင့်အတူကောင်းကြီးမင်္ဂလာကိုခံရကြ၏။အငယ်14မှာအကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပားအမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂတိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရမည်အကြောင်းဒီဆိုယုံကြည်ခြင်းအားဖြင့်ဘုသူ့ရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ရလဲဆိုတော့အာဗြဟံအဲကြောင့်အာဗြဟံကိုဘုရားကကောင်းကြီးပေးတဲ့အခါမှာကျွန်တော်တို့အားလုံးတို့ပါပါပြီးသားဖြစ်တယ်ဟာလေလုယာဘေးကလူကိုကြည့်လိုက်ပါဦးငါတို့ကအမျိုးတွေနော်လို့တခါလေးပြောအာမင်ငါတို့ရဲ့ကောင်းကြီးကအရင်ကြီးမားတယ်လို့သတိပေးလိုက်ပါဦး
Hallelujah. So Abraham ko phaya kaung ji pe lo Abraham ne Isaac Isaac ka ne Jacob. Jacob lat tha ko yauk la de kha ma Jacob ye atat da de ma ma pye song mu de no lo an mu de mya chi ne de kha de pu swe mu wan ne mu chao yun mu de tu pye lwa pong shao tu de ma si ma chong khan no tu chit de maima de yauk ya bo twe nin paung mya swa chong khan ma pi lo naw de yauk ka ya lai de de. A lo myo sa de phi a myo myo daw ya de chong twe ya bi me naw song ma phaya thakin ne tu na ban long lai de. Di phit pya le an o sia kaung de. No, Piyad can help you almost a long twilight like that. Piyad can go to car a pet young like that. Piyad can go to at the time a lemon lotobu. Korokongi mapeu so in Korokum lobu. And now the Piyad can go to car, no lochin, demander sing it. Piyago swell engine it. Piyago mayay and Abuara, Mamma Hoto, the Kongong Tira Kama. Piyaga Tugu, Neme, Pyongbe like that. Yagoga Nebido, Ethri La Israel, so dining a bottle. Pega bottle, a Israel ma, a mune, send a new shit. ဒီကြပြောမယ်ဆိုရင်73ခုရှိတယ်ဒါပေမဲ့အဲ့ဒီအမျိုးຫນွယ်เนาะပြောမှာဆိုသူရဲ့သားတွေထဲမှာလေဝိဆိုတဲ့သားကိုတော့ဘုရားသခင်ကသူ့ဟာငါရဲ့အမှုတော်မြတ်အတွက်ရစ်ဘရဟိတ်အမျိုးဖြစ်ငါတီးကြားဖယ်လိုက်တယ်သူ့ငါယူထားလိုက်တယ်သူ့ငါတင်ပိုက်လိုက်တယ်ငါရဲ့ဥစ္စာဖြစ်တယ်ဆိုတော့ဣသရေလအမျိုးຫນွယ်မှာလေဝိမပါတော့ဘူးဆိုတော့တယောက်ကယော့သွားပြီဒါပေမဲ့ဘုရားကဘသူတွေနဲ့အ
အဖြစ်ပြောမယ်ဆိုရင်ယောသတ်ရဲ့ကောင်းကြီးဟာ double blessing ဖြစ်တယ်။နှစ်ဆသောဘိတ်သိမ့်ဖြစ်တယ်။နှစ်ဆသောကောင်းကြီးဖြစ်တယ်။အဲ့ဒါတခုတည်းမကဘူး။ယောသတ်မှာတားနှယောက်ရှိတဲ့နော်အေဖရိန်နဲ့မနာရှေနဲ့အေဖရိန်မှာနော်မနာရှေကတားအကြီးဖြစ်တယ်။ဒါပေမဲ့နော်နောက်ဆုံးမှာယာကုပ်ကနေပြီးတော့တခါနဲ့သူ့ရဲ့တားဆယ်နှစ်ယောက်ကိုခေါ်ပြီးတော့ကောင်းကြီးပေးဖို့လုပ်တဲ့အချိန်မှာတခါနဲ့ရူဘင်တားဦးဖြစ်တဲ့ရူဘင်ကတားဦးကောင်းကြီးကိုမရဘဲနဲ့ဘသူကရလဲဆိုတော့ဆော့ဆော့ယောသတ်ရဲ့တားထဲမှာမှအငယ်ကရတယ်။ယံကုပ်ကတခါရဲလက်တင်တဲ့ခါကျတော့အင်းဘေးကနေပြီးတော့ယောသတ်ကကြည့်နေငါသားနှစ်ယောက်ကိုငါ့ရဲ့အဖေကတော့လက်တင်ပြီးတော့ကောင်းကြီးပေးနေပြီ။ညာဘက်လက်ကိုကျတော့အငယ်ပေါ်မှာတင်ထားတယ်။ဘယ်ဘက်လက်ကိုကျတော့အကြီးပေါ်မှာတင်ထားတယ်။မှားနေတယ်ထင်တယ်နော်လို့သူ့အဖေကိုပြောတဲ့ခါမှာယာကုပ်ကဘာပြန်ပြောလဲဆိုတော့မမှားဘူးတဲ့ငါသိတယ်တဲ့။ငါသိတယ်တဲ့။ဒါကြောင့်မကျွန်တော်ရဲ့အသက်တာထဲမှာဒီဖျားသခင်ဟာနော်ကောင်းကြီးမခံထိုက်ဘူးလို့ကျွန်တော်တို့ယူဆထားတဲ့လူတွေကိုဖခင်ကထူးခြားသောကောင်းကြီးနဲ့လည်းပြည့်စုံတတ်တယ်အာမင်သင်ကသာဖခင်ကိုလိုအပ်တဲ့ဆိုရင်သင်ကသာဖခင်ကိုလိုချင်တတ်မှတ်တဲ့ဆိုရင်ဟာလေလုယာဖခင်ကိုဆွဲလန်းနေဆိုရင်နေရင်ထိုင်ရင်လည်းတပတ် blessing ရောက်လာနိုင်တယ်အာမင်အာမင်ဒီအသင်းတော်ပေါ်မှာရှိတဲ့ကောင်းကြီးမင်္ဂလာအဲ့ဒီကောင်းကြီးမင်္ဂလာဖြစ်တယ်ဘာကြောင့်မလို့ဒီနေ့ကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားတဲ့အာဗြဟံကဆင်းသက်လာတဲ့ဒီဣသရေလလူမျိုး12နှစ်ရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်လေ့လာမယ်။ဒီနေ့မှာအားလုံးအတွက်လေ့လာဖို့အချိန်မရတော့ကြောင်းမလို့အချို့သောနော်မျိုးနွယ်တွေကိုကျွန်တော်ခြံထားပြီးတော့အရေးကြီးတဲ့အရာတွေကိုပဲကျွန်တော်တို့လေ့လာကြရအောင်။ပထမဦးဆုံးဒီအမျိုးနွယ်12နှစ်ကြောင်းကိုကျွန်တော်စပြီးတော့ပြောချင်ပါတယ်။ဆိုတော့ဒီအမျိုးနွယ်12နှစ်ကမြေကြီးမှာပဲပြီးသွားမယ့်အရာတခုမဟုတ်ဘူး။ကောင်းငင်နဲ့လည်းသက်ဆိုင်တယ်။ဗျာဒိတ်ကျမ်းကိုဖတ်လိုက်တဲ့အခါမှာယေရုရှလင်မြို့အစ်ကိုတွေ့ရတယ်။ဗျာဒိတ်ကျမ်းထဲမှာအဲ့ယေရုရှလင်မြို့တည်းရဲ့တကား gate 12 gate ဟာဣသရေလလူမျိုး12နွယ်ရဲ့နာမည်ဖြစ်တယ်။နော်။ဆိုတော့ဒီဣသရေလ12နွယ်ဘယ်ကနေပေါ်လာလဲ။ဆိုတော့ယာကုပ်ရဲ့ဇနီးတဲ့နှစ်ယောက်ကနေပေါ်လာတယ်။နော်ယာကုပ်ကဇနီးနော်မိန်းမနှစ်ယောက်ပေါ့လေ။သူကယူတယ်အဲ့တော့အဲ့ကနေပြီးတော့တခါလေဖခင်ကောင်းကြီးပေးတဲ့ဆက်နှစ်နွယ်ပေါ်လာတယ်ဆိုတော့ငါတို့လည်းဖခင်ကောင်းကြီးပေးမှာပဲဆိုပြီးတော့မိန်းမနှစ်ယောက်ယူဖို့မစိုးစားပါနဲ့ညီကိုတို့အာမင်လည်းမထူးကြပါနဲ့တကယ်တော့သူကသူလိုချင်လို့ရတာမဟုတ်ပါဘူးသူလိုချင်တာရာခေလာကိုလိုချင်တာအငယ်ဒါပေမဲ့ကြုံခံပြီးတော့ပြီးတတ်ပြီးရောနော်ငါ့ကိုကဲအချိန်တန်ပြီနော်အခုအလုတ်ကျွေးပြုတ်ပြီးသွားပြီမိန်းမပေးစားပါတော့ဆိုတော့သူ့ရဲ့ရောက်ခွန်မကပေးစားလိုက်တာအကြီးဖြစ်သွားတယ်နော်သူတို့ခေခါကသူရဲ့ရိုးရာကြောင့်လည်းဖြစ်နိုင်ပါတယ်နော်မျက်နှာတွေပဲဖုံးကွယ်ပြီးတော့တခါလေအိမ်တော်ပြုအိုက်ခက်ကလျှက်စစ်မီလည်းမရှိသေးဘူးလေဆိုတဲ့ခါကျတော့ဟာမနဲ့မိုးလင်းတော့မှကြည့်လိုက်နေထွက်တော့ကြည့်လိုက်တော့မှရာခေလာမဟုတ်ဘူးလေအာဖြစ်နေတယ်အကြီးဖြစ်နေတယ်အဲ့နဲ့ယာကုပ်ကယောအဲ့နဲ့ယာကုပ်ကဟာပွားတာပဲဆိုပြီးမပြောဘူးနော်သူမဟုတ်ဘူးတဲ့မားနေတယ်တဲ့မားနေတယ်တဲ့အငယ်ကိုလိုချင်တာလေတဲ့ရာခေလာကိုလိုချင်တာဆိုဩတဲ့ငါတို့စီမှာတဲ့ထုံးစံကတဲ့အကြီးယူပြီးမှအငယ်ယူရတာဒါကြောင့်မလို့ကြော်လို့မရလို့တဲ့စင်ကြေးပေးတာပေါ့လေနော်သူရဲ့ရောက်ခမကအမှန်မှန်တော့လှည့်စားပြီးတော့တခါနောက်ထပ်သူ့ကိုကျွန်ထပ်ပြီးတော့လှုပ်ခိုင်းပြန်တယ်။ဒါနဲ့အရန်လိုချင်တယ်အရန်လဲချစ်လို့ရာခီလာကိုချစ်လွန်အားကြီးလို့သူကတခါတည်းနော်ကျွန်ခံလိုက်တာအချိန်လဲရောက်လဲရောက်လာ Okay ပေးတော့ဆိုတော့အဲ့ဒီအခါကျမှရတယ်ဆိုတော့နေထိုင်မနေရောက်ရတယ်မိန်းမ
နှစ်ယောက်အဲ့ပြဿနာကအဲ့မှာပဲပြီးမသွားဘူးတယောက်ထဲတော့မှပြဿနာအများကြီးနှစ်ယောက်ဆိုစဉ်းစားကြည့်တယောက်နဲ့တယောက်အပြိုင်ဆိုင်ရှိတယ်ဟာယောက်ျားရဲ့မျက်နှာသားကိုလိုချင်တဲ့ခါကျတော့အပြိုင်ဆိုင်ရှင်ကနေပြီးတော့ဘာကိစ္စပေါ်လာလဲဆိုဣတရလူမျိုးမှာအစ်တဲ့အတိုင်းပဲတားတားတွေမွေးပေးတဲ့အရာကသူတို့ကကောင်းကြီးမင်္ဂလာကိုခံယူတဲ့ခါကျတော့လေအားနေပြီးတော့ငါ့ကိုတော့မချစ်ဘူးဆိုတော့သူကောင်းကောင်းသိမှာပေါ့ဒါပေမဲ့လည်းငါယောက်ျားအတွက်တားကိုမွေးဖွားပေးမယ်ဆိုရင်တော့ငါမျက်နှာသာရမှာပဲဆိုပြီးတော့ပထမဦးဆုံးတားမွေးလိုက်တာရူဘင်ကဲဆောဆောဆရာလေးပြထားပါအောင်ယေရှုတင်တယ်နော်ဆရာဒီမျိုးနယ်ဆက်နက်နယ်ပြောတဲ့အချိန်ထိအဲ့ဒါလေးပြထားပေးပါဟုတ်ပြီရူဘင်ရူဘင်ကနော်ဒါလေအားကနေပြီးတော့စပြီးတော့အာမွေးဖွားလာတာဖြစ်တယ်ဆိုတော့အဲ့တော့ဒီမှာလည်းကြည့်ပါနော်အာရာခေလကကြတော့အချစ်ခံရတယ်လေအားကြတော့သူ့ယောက်ျားအချစ်ကိုမခံရဘူးဆိုတော့သူကငါသားရငါကသားယောက်ျားမွေးပေးလိုက်ရင်ငါရဲ့ခင်မိုးတဲ့ရောငါ့ကိုချစ်မှာပဲလို့ထင်တာယာကုပ်ကသူ့ကိုလှဲ့တော့မကြည့်ဘူးဒါနဲ့ဒုတိယသားမွေးလာတဲ့ရှီမောင်ဖြစ်တယ်ရှီမောင်ကကြတော့ဩငါကိုငါယောက်ျားမချစ်တဲ့အရာကိုနော်အခုတော့ तू သိလောက်ပြီဆိုတဲ့သဘောမျိုးနဲ့နော်အတိတ်ဘယ်ကနာမည်ရဲ့အတိတ်ဘယ်ကို one who hears it နော်ကာငါရဲ့အတန်ငါရဲ့ခံစားချက်ကို तू နားလဲပြီဆိုတော့အဲ့ဒီသားမွေးလာတဲ့အချိန်မှာ तू ကဘာအဖြစ်မွေးလဲဆိုတော့ तू ဟာညင်းပယ်ခံရသောနှလုံးသားနဲ့မွေးလာတယ်ကြည့်နော်နာမည်တွေကလည်းအထူးဆန်းနေစဉ်းစားကြည့်ပါသင်ရဲ့နာမည်ကနော်မောင်ညင်းပယ်ဆိုသင်ဘယ်လိုမျိုးခံစားရမလဲဒါမှမဟုတ်ရင်နာမည်ကနော်ညင်းပယ်ဒါမျိုးဆိုဘယ်လိုနေမလဲဟောကျွန်တော်တို့ရှိတယ်နော်ကျွန်တော်ကရင်နေတဲ့မှာလေမျိုးစုံမှာကျွန်တော်မနေ့ကလည်းပြောသေးတယ်ကျွန်တော်ခပွဲကြမှာဒီအင်းစိန်မှာပဲကျွန်တော်တို့သိတယ်နော်အမိသားစုတစုဆိုကလေးတွေအများလုံးတော့အထူးဖြင့် main ကလေးတွေလည်းအများမွေးတဲ့ခါကျတော့သူကနာမည်မှတ်ရတာရှုပ်လို့ထင်တယ်သူတို့မွေးတဲ့လားနဲ့တခါနာမည်ပေးပလိုက်တာဧပြီလမွေးတဲ့ခါကျတော့ no april မေလမွေးရင် may ပြီးရင် june ရှိသေးတယ် july no july တို့ပါတို့ဒီထဲမှာတော့ပိုင်ပါဦးမှာနော်အဲ့လိုနာမည်တွေဟုတ်လားပြီးရင် so august ဆိုတာလည်းတွေ့ဘူးတယ်ဒါပေမဲ့ so october တော့မတွေ့ဘူးNo knowing va le ma twei bu bu. Eh December ja lo le mae pyan na no. December so name hla lo la ma ti u. Da mae January ja lo le ma ja bu jano. Ja bu la tin no. So January ma ja bu. February le ma ja bu. March la le ma ja bu. So la ni mae ja de. Tru kin ni ya no. Anaw ka name ba bae phi phi. A she ya so bai pi yo. Tiao name so so bai scare de. Ba phi lo a lo mae lai le ma ti u.ခံစားချက်နဲ့လေမြင်တဲ့ຢာလေးအဲ့လိုမျိုးမဲ့တဲ့နော်စောပိုက်စာတို့ဘာလို့မကြဘူးလားဆရာတို့မကြဘူးအဲ့အချင်းတော့ဒါပေမဲ့ကျွန်တော်တို့တွေဘလောက်ပဲနော်အဲ့နာမည်ရှိရှိရခိုင်ရိုးမမှာရှိတဲ့ချင်းလူမျိုးတွေမမီဘူးသူတို့ကကြတော့ຢာတိဥရုနဲ့မဲ့တာကျွန်တော်တွေးခဲ့တယ်မိသားစုစုခလေးနာမည်မေးကြည့်တာမိန်းကလေးတွေຫນွေမမမိုးမမစောင်းမမတဲ့အဲအဲ့လိုတော်သေးတဲ့ຢာတိဥရုက၃မျိုးတည်းရှိလို့တခြားရာသီဥဆိုတော်တော်ဆွဆွမမလိုပါလိုလိုင်းလာမှာเนาะပြောရတာမဟုတ်ဘူးဆွဆွတဲ့ရာသီပါညာဆိုရင်အဲ့နဲ့အဲ့မှာယောက်ျားလေးတွေရှိပြန်တယ်သူတို့မိသားစုထဲမှာနာမည်ကုံသွားလို့လားမသိဘူးဘလို့မှဲ့လဲဆိုတော့တယောက်ကိုရှစ်သိန်းနဲ့တကယ်တကယ်နောက်တယောက်နာမည်ကိုသိန်းနဲ့ဟာအဲ့လိုမျိုးသိတာပမာဏတွေတန်ဖိုးရှိတဲ့ဟာဆိုမြန်မာတွေကအရန်သဘောကြတာလေမြန်မာတွေထဲမှာလည်းရှိတယ်တောင်းထေးတဲ့အဘိုးနာမည်ဟာသူ့သားလဲမွေးလဲမွေးလာအောင်ဘယ်လိုပြောလိုက်ရဆိုတော့သိမ့်သေးတယ်သိမ့်သေးကသားလဲမွေးလဲမွေးရောသန်သေးတယ်အဲပိုင်းနာမည်သန်သေးနော်ပိုင်းရတော်သေးတယ်ကျွန်တော်ကိုဂတိသေးလို့မမှဲ့လိုက်လို့ကျွန်တော်စဉ်းစားတယ်ငါနာမည်ဂတိသေးဆိုရင်တော့ဆ iam ဆူဆန်ဆ iam ဆူဆန်ယောက်ျားနာမည်ဘယ်လိုခေါ်လဲစောဂတိသေးဟာဒီနေ့တရားဟောမှာဘာတူလဲဆရာစောဂတိထေနာမည်နဲ့တော်တော်ချမ်းသာနေပြီပြောနေတော့ချက်သိမ်းအောင်ထားတယ်ဘုရားယေရှုတော်ပဲတော်သေးတယ်တမ်းမှာပဲရက်သွားတော့မလွယ်ဘူးဆိုတော့ဒီဣသရေလ12နှစ်ရအဲ့ခံစားချက်တွေပါတယ်ဗျဒါပေမဲ့၃ယောက်မြောက်ရောက်တဲ့ချိန်၃ယောက်မြောက်မှာကျတော့လေဝိလေလေဝိလေရောက်လေရောက်အောင်တကလေဝိရဲ့အထိတ်ပဲကဘာလဲဆိုတော့ the one who joined me ပေါ့နော် attachment ပေါ့အော်ငါအဲ့အတွက်အားရှိလိုက်တာပေါ့ငါအဲ့အတွက်နောက်တစ်ယောက်ရပြန်ပြီပေါ့ဆိုတော့သူရဲ့ခင်မုန်းတဲ့ရဲ့မျက်နှာသာပေးခြင်းအချစ်ကိုလိုချင်တဲ့ခါမှာတားတွေကိုတကခံစားချက်တွေနဲ့နာမည်ပေးတားတွေကလည်းမြင်အောင်ကြည့်ပါနော်အာနော်ဆော့ဆော့ပြောသလိုပေါ့နော်စောညင်းပဲပေါ့ကိုနာမည်အဲ့နာမည်နဲ့တစ်သက်လုံးသွားတဲ့ခါမှာသူခံစားချက်ဘယ်လိုများဖြစ်နေမလဲစဉ်းစားကြည့်ပါ
ဘလောက်တောင်မှအဲ့ဒီနာမည်ကသူ့ရဲ့အသက်တာထဲမှာချုံနှောင်ခြင်းခံရမလဲဆိုတော့တားရီဟာသူတို့မွေးဖွားလာတဲ့အချိန်နဲ့ပတ်သက်ပြီးတော့သူတို့ရဲ့မိသားစုထဲမှာသူတို့ရဲ့ခံစားချက်သူတို့ရဲ့အနာဂတ်မှာအများကြီးပုံဖော်သွားတယ်ဆိုတော့လေဝိရောက်တဲ့အချိန်အထိအဆင်မပြေဘူးအဲ့တော့နောက်ဆုံးမှာဘာနားလေရလဲဆိုတော့လေအားရဲ့အသက်တာထဲမှာသူဟာလူဖြစ်တဲ့သူ့ရဲ့ယောက်ျားရဲ့မျက်နှာသာရခြင်းဘက်ကိုသူမလှဲ့တော့ဘဲနဲ့လှဲ့လည်းမရဘူးဆိုတာသူကောင်းကောင်းသဘောပေါက်သွားတဲ့ခါကျတော့သူဘသူ့ဘက်ကိုလှဲ့ဖို့ဆုံးဖြတ်လဲဆိုဖယားဘက်ကိုလှဲ့ဖို့ဆုံးဖြတ်လိုက်တယ်ဆိုတော့၃ယောက်နဲ့၄ယောက်မြောက်ကြားထဲမှာတခုခုတော့ဖြစ်သွားတယ်လေအားရဲ့အသက်တာထဲမှာလေဟာဖယားကိုရွေးချယ်ဖို့ဆုံးဖြတ်လိုက်တယ်ဆိုတော့ဘယ်အချိန်မှပေါ်လဲဆိုတော့၄ယောက်မြောက်သာမွေးလာတဲ့အချိန်မှပေါ်တယ်သူ့နာမည်ကယူဒာလို့ခေါ်တယ်အတိတ်ဘက်ကချီးမွမ်းခြင်းဖယားကိုငါချီးမွမ်းမယ်ဆိုတဲ့အတိတ်ဘက်ဖြစ်သွားတယ်ဟာလေလုယာဒါပေမဲ့အဲ့ဒီလိုမျိုး၄ယောက်မွေးတဲ့ချိန်မှလည်းအမေတစ်ဖက်မှာရှိတဲ့ရာခေလကလည်းမခေဘူးဖြစ်ချင်တော့သူကမြုံနေတဲ့ခါကျမဖြစ်ဘူးငါသားမွေးမှဖြစ်မယ်လေယာကငါ့ယောက်ျားကိုအရန်ဆွဲဆောင်နေတယ်ငါ့ကိုချစ်တာမှန်ပေမဲ့အခုတော့နည်းနည်းအချိုးပြောင်းသလိုပဲ၄ယောက်မြောက်ပြီးတဲ့ခါကျတော့ဒါနဲ့တခါတည်းသူကငါတော့မမွေးနိုင်ပေမဲ့ငါမှကြုံမရှိတယ်ဆိုပြီးတခါတည်းနော်သူ့ရဲ့ကြုံမကိုသူ့ယောက်ျားနဲ့ဘေးအိတ်ပြီးတော့သားနှစ်ယောက်ရတယ်နေရင်ထိုင်ရင်ယာကုတ်ကထိပေါက်ပြန်တယ်အဲ့ဒါမကောင်းဘူးအဲ့တော့ဘာဖြစ်လဲနောက်ထပ်တယောက်ကကြတော့နှစ်ယောက်မွေးတယ်ဒန်နဲ့เนาะနက်သလီနဲ့မွေးပြန်တယ်မွေးလာရင်ကတည်းကနောက်ထပ်တစ်ခါเนาะအဲ့ဒီမှာအပြိုင်ဆိုင်ဖြစ်လာပြန်တယ်เนาะဟာသူ့ဂျုံမကိုပေးအိတ်ပြီးတော့သားနှစ်ယောက်ရတယ်ငါမှလည်းဂျုံမရှိတယ်ဆိုတော့တခါလေလေယာကနောက်ထပ်သူ့ရဲ့ဂျုံမကိုသူ့ယောက်ျားနဲ့ပေးအိတ်လိုက်ပြန်တယ်ဖြစ်ချင်တော့ယာကုတ်ကတယောက်ပဲရှာတာမိမလေးယောက်ရသွားတယ်အဲ့ကောင်းကြီးတော့မလိုချင်တဲ့ညီကိုတို့မလိုချင်တဲ့မကောင်းဘူးเนาะတယောက်နဲ့တော့မလွယ်ဘူးเนาะဟုတ်တယ်လေအာရန်ကိုပြောတာအေဝါနဲ့တော့ဒုက္ခတွေရောက်နေတာယာကုတ်မြင်အောင်ကြည့်ပါယာကုတ်ဟာအင်ဗန်မှာအကြအာယုံမှာတော်တော်အားကောင်းတဲ့လူဖြစ်မှာလူလေးယောက်ရဲ့အမျိုးသမီးလေးယောက်ရဲ့ပြောတဲ့အတန်ကို तू နားထောင်နေဆိုသူ့ရဲ့အကြအာယုံကတော့တော်တော်လေးကိုခံနိုင်ရှိတဲ့သဘောဖြစ်တယ်ညနေကြရင်တော့ဟင်ကောင်းကောင်းမစားတော့ဘူးထင်တယ်အဲ့တော့အဲ့လိုမျိုး12နွယ်ကိုเนาะပြင်ဆင်တဲ့ခါကျတော့ဒီတိုင်းပါပဲเนาะအဲ့တော့နောက်ထပ်ထပ်ပြီးတော့လေယာကနောက်ထပ်နှစ်ယောက်သူကိုယ်တိုင်ထပ်မွေးတယ်နောက်ဆုံးမှာတော့ဖယားကเนาะရာခိလာရဲ့ဆူတောင်းတန်ကိုနားညောင်းပြီးတော့ယောသက်ယောသက်ရဲ့အတိတ်ပဲပါလဲဆိုတော့ဖယားကိုအော်ခစ်ပြီးတော့ရရတဲ့သားတဲ့ဖယားရှေ့မှာငိုကြွေးပြီးတော့ရရတဲ့သားပြီးတော့နောက်ဆုံးတစ်ယောက်ကတော့ဘင်ဂျမင်းဆိုပြီးတော့စပြီးတော့ဒါဣသေလ12နွယ်ပေါ့အဲ့ထက်မှလေဝိကเนาะနံပါတ်3မြောက်လေဝိကိုတော့ဖယားသခင်ကယစ်ဘရောဟိတ်အမျိုးနွယ်ဖြစ်တီးခြားဖယ်ထုတ်ပြီးရွေးလိုက်တဲ့ကြောင့်မလို့เนาะယာယောသက်ရဲ့သားနံပါတ်17မြောက်မှာရှိတဲ့ယောသက်ရဲ့သားနှစ်ယောက်ဖြစ်တဲ့เนาะမနာရှင်နဲ့အေဖရင်ကိုတခါလေဒီ12နွယ်ထဲမှာထည့်လိုက်တာပေါ့เนาะဆိုတော့စုစုပေါင်းသား12ယောက်ဖြစ်သွားတယ်ဒါကြောင့်မလို့ယောသက်ဟာ double blessing ကိုရတဲ့เนาะသူဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့အသင်းတော်တွေပေါ်မှာရှိတဲ့ဖခင်ရဲ့ကောင်းကြီးကဘာလဲလို့ပြောရင်ယောသက်ရဲ့ကောင်းကြီးလည်းရှိတယ်အာမင်အသင်းတော်လို့ပြောရင် the city အသင်းတော်ပေါ်မှာရှိတဲ့ကောင်းကြီးဟာတကယ်ကိုယောသက်ရဲ့ကောင်းကြီးလို့ပြောရဲဆိုရင်သင်အပေါ်မှာလည်းရှိတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။အဲ့ကောင်းကြီးမင်္ဂလာဘာလဲဆိုတော့ double blessing ပြောပါအောင် double blessing ။နှစ်ဆသောပိသိပြောပါအောင်နှစ်ဆသောပိသိ။အာမင်ပြီးတော့နောက်ထပ်ဘာကောင်းကြီးရလဲဆိုတော့တာဦးပိသိပြောပါအောင်တာဦးပိသိ။ပြောပါအောင်တာဦးကောင်းကြီးမင်္ဂလာ။အာမင်ယေရှုခရစ်တော်ဟာလည်းတာဦးမဟုတ်ဘူးလား။ယေရှုခရစ်တော်အားဖြင့်ဒီနေ့အသင်းတော်ပေါ်မှာဆက်ပြီးတော့ကောင်းကြီးမင်္ဂလာစီးဆင်းလာတယ်။ဆိုတော့ဒီမျိုးနွယ်တွေကိုဖခင်ကကောင်းကြီးပေးတဲ့အခါမှာနော်ကောင်းကြီးပေးတဲ့သူရဲ့ဘိတ်သိက်တွေကမတူဘူး။ဥမာလေဝိဆိုရင်ယေဘရဟိတ်ကျွန်တော်တို့သိပြီးသွားပြီ။ဒါကဣသခါမျိုးဆိုရင်ဒါကသူကဘာလဲဆိုရင် prophet ဘိတ်သိက်ရှိတယ်။သူကအချိန်ကာလတွေကိုပိုင်းခြားနားလည်နိုင်တယ်။ဆိုတော့ဆီယမားဆူဇန်ကျွန်တော်နော်တစ်ခေါက်ပြောဘူးတယ်။အဲ့ခါကျမှကျွန်တော်လည်းသတိထားမိတာပေါ့။သူကဘာပြောဆိုဒယ်ဒီတဲ့။ဒယ်ဒီပေါ်မှာရှိနေတဲ့ဘိတ်သိက်ဟာဣသခါမျိုးရဲ့ဘိတ်သိက်ရှိနေတယ်လို့နော်တင်းရှားရှားရှိနေတယ်ဆိုတော့သူမြင်ရတယ်တဲ့။အဲ့ဒါဘာလဲဆိုတော့ prophetness prophet ဆူယေရှုပေါ့ပြောရမလို့ဆိုအနာဂတ်ကိုဘုရားခင်ဖွင့်ပြတယ်အနာဂတ်ကိုဖွင့်ပြလိုက်တဲ့ခါမှာဒီအချိန်မှာငါဘာလုပ်ရမလဲအနာဂတ်အတွက်ငါဘယ်လိုကြိုပြင်ရမလဲဆိုတော့ကောင်းကောင်းသိတယ်အဲ့တော့ကျွန်တော်ဒီအသင်းတော်ကိုကျွန်တော်ကဥဆောင်တဲ့ခါမှာဆိုတော့ဘုရားခင်ဖွင့်ပြချက်တွေအများကြီးရှိတယ်ဆောစောကလည်းဆရာမသက်သေခံသွားပါတယ်မြစ်ကြီးနားမြို့ကိုသွားတဲ့ခါမှာမသွားခင်တလားအလိုကလေးကဘုရားကပြောနေမျိုးဆိုနေသွားမြစ်ကြီးနားဆိုတဲ့နေရာကအရန်သွားချင်တယ်ဒါပေမဲ့ဘာမှအကြောင်းပြချက်မရှိတော့ကျွန်တော်ဘာမှလည်းမပြောဘူးဒီတိုင်းပဲနေတယ်เนาะမြစ်ကြီးနားမျိုးကလူတွေကိုကျွန်တော်နော်ဟိုဆက်သွယ်ပြီးတော့စုံစမ်းပြီးသွားရင်လည်းရပါတယ်ဒါပေမဲ့ဘာမှအကြောင်းပြချက်မရှိတော့ဒါငါစိတ်ထက်သွားကျင်တာပဲနေမှာပါငါအတိကျွမ်းနေရှိလို့ဒီလိုပဲကျွန်တော်စဉ်းစားမိတယ်ဒါပေမဲ့နောက်ထပ်နှစ်ပတ်သုံးပတ်လောက်ကြာလာတဲ့ခါကျတော့
เนาะถัดပြီးတော့ကျွန်တော်အဲ့ချိန်တော့ကျွန်တော်ရခိုင်ကနေပြန်ရောက်တဲ့ချိန်ဖြစ်တယ်။အာကျွန်တော်အိမ်မာနေနဲ့အိမ်ရှိမာနေနဲ့ဆက်ပြီးတော့ဖခင်ကစကားပြောလာတယ်မြေကြီးနားကိုသွားပါမြေကြီးနားကိုသွားပါတခါလေပက်တင်တကယ်ကိုပက်တင်အတန်ထက်နေတယ်ကျွန်တော်ရဲ့အတွင်းထဲမှာဒါနဲ့ကျွန်တော်ရေချိုးလဲမြေကြီးနားကိုသွားမြေကြီးနားကိုသွားပါဆိုအဲ့ချိန်မှာစဉ်းစားတယ်ငါနော်ငါရဲ့ဇနီးတဲ့ဟိုငါဆီယမကငါဒီကြောင်းလာပြီးတော့ငါပြောပြရင်ကောင်းမယ်ထင်တယ်။ဒါပေမဲ့ကျွန်တော်စဉ်းစားမိတာက तू ကကျွန်တော်မိကုန်မိပါပဲလေမြေကြီးနားသွားရအောင်ဆိုဘာအတွက်သွားမှလဲဘသူနဲ့တွေ့ဖို့လဲဟိုရောက်ရင်ဘာလုပ်မှလဲပစံဘလောက်ကုန်ပါလဲဘယ်နေရကြမှာလဲဟာအဲ့မေကွန်းနဲ့ကျွန်တော်မဖြေနိုင်ဘူးလေဖြေစရာလည်းမရှိဘူးလေအဲ့တော့ကျွန်တော်မပြောပဲဒီတိုင်းပဲနေတယ်ဒါပေမဲ့နောက်ထပ်3ရက်လည်းနေရနေရောမြကြီးနာကျွန်တော်ဖုံးဆက်လာတယ်ကျွန်တော်မိတ်ဆွေကတယောက်ကဆရာဆရာတို့ဇနီးမောင်နဲ့နှစ်ယောက်မြကြီးနာမှာကျန်းစာတင်တန်းလာလို့ဖို့ဖခင်နိုးစော်တယ်လာခဲ့ပါလာခဲ့ပါဖိတ်ချင်တယ်ဆိုတော့ကျွန်တော်တခါတည်းပြောတယ်ဘာမှမစင်စားလာခဲ့မယ်ကျွန်တော်ပြောဒါပေမဲ့ရက်လေးပဲရွေးမယ်လာခဲ့မယ်ကျွန်တော်တခါတည်းတန်းပြောလိုက်တယ်ဒီမှာပဲနော်အဲ့တော့ဆီယမကျွန်တော်ဖုံးလာပြီသူဖုံးထဲကိုခေါ်တာတကယ်တော့ဆီယမမြေကြီးနားကိုဖိတ်ခေါ်ကျွန်တော်ဆိုသူကတခါကျွန်တော်ဖုံးလှမ်းထိုးပေးလိုက်တော့ကျွန်တော်စကားပြောတဲ့ခါကျတော့မြေကြီးနားကိုသွားဖို့ဖြစ်လာတယ်ဆိုတော့အတွင်းထဲမှာဖခင်ကကြိုပြီးပြောထားလို့ကျွန်တော်သွားရမယ်ဆိုတော့ကောင်းကောင်းသိတာဖြစ်တယ်ဒါကြောင့်မလို့ဖခင်သခင်ကမြေကြီးနားမျိုးအတွက်ကောင်းချီးမင်္ဂလာမြေကြီးနားမျိုးမှာလွတ်မြောက်ဖို့လိုနေတဲ့လူတွေအတွက်ဖခင်ကပြင်ဆင်ထားပြီးသားဖြစ်တယ်ကျွန်တော်ကိုကြိုတင်စကားပြောပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်ကဩငါသွားရမယ်ဆိုတာကြိုတင်ပြီးတော့နှလုံးသားထဲမှာခံစားနေရတယ်ကြောင့်ဒီမှာရှိတော်သူတွေရဲ့အသက်တာထဲမှာလည်းဒီနေ့ကျွန်တော်ကဒီအသင်းတော်ကိုဦးဆောင်နေတဲ့အခါမှာကျွန်တော်ပြောပြမယ်အသင်းတော်ဆိုတာကဘိတ်သိမ့်နဲ့သွားတာဖြစ်တယ်အာမင်ခေါ်ခြင်းနဲ့သွားတာဖြစ်တယ်ဒီအသင်းတော်ဆိုတာကဒီတိုင်းဟာခံမကြီးလှူထားလူတွေလာထိုင်တရားဟောပြီးပြန်သွားမဟုတ်ဘူးဒီအသင်းတော်တဲ့ဘုရားရဲ့ခေါ်ခြင်းရှိတယ်ဒီအသင်းတော်အဖြစ်ဘုရားသခင်ပြည့်စည်စေခြင်းတော်အမှုဆိုတာရှိတယ်ဘုရားဒီဘုရားကျောင်းထဲကိုရောက်လာပြီးဒီမိသားစုမှပါဝင်ပြီဆိုရင်ဒီမိသားစုနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာသစ်စီကိုစီးစင်းမှာပဲအာမင်ဒီအသင်းတော်မှာဦးဆောင်တဲ့ခေါင်းဆောင်ရဲ့ဘိတ်သိက်ဟာသစ်စီကိုဆက်လက်စီးစင်းမှာပဲဟာလေလုယာတော်နေကျွန်တော်ရဲ့အတ္တတာထဲမှာဘုရားရှင်ပါပိတ်သိက်လဲအဲ့ဒီပိတ်သိက်ခြင်းအသိဉာဏ်အတ္တတာထဲမှာတေချာပေါကူးဆက်မှာပဲဒါမို့သင်ဟာအနာဂတ်ကိုပိုင်းခြားနားလဲပြီးတော့ဒီအချိန်မှာငါဘာလုပ်ရမလဲဒီအချိန်မှာငါဘာမလုပ်ရဘူးလဲနော်အဲ့ဒီပိတ်သိက်ကောင်းကြီးပင်ကသစ်စီမှာစီးစင်းမယ်လို့ကျွန်တော်ယုံကြည်တယ်အာမင်ဘယ်တယောက်စိတ်လှုပ်ရှားတယ်ဟာလေလုယာအာမင်တခါနောက်ထပ်အမျိုးတစ်မျိုးကဇာဘူးလုံမျိုးတခါဇာဘူးလုံမျိုးဆိုရင်ဣသေလလူတွေကဟိုသူကစစ်တိုက်ဖို့နှိုးဆော်ရတဲ့အမျိုးဖြစ်တယ်စစ်တမ်းရမယ့်အချိန်ရောက်ပြီဆိုဇာဘူးလိုမျိုးကဒါအမြဲတမ်းသူတို့က commitment လုပ်ရတယ်အခြားမျိုးကသာတခါရဲအာနည်းနည်းရှောင်ရင်ရှောင်လို့ရအောင်မယ်ဇာဘူးလိုမျိုးရဲ့ခေါ်ခြင်းကတော့သူကလိုက်ပြီးတော့စီယုံရတယ်လိုက်ပြီးနှိုးဆော်ရတယ်အသင်းတော်ဘက်မှလည်းအဲ့ဒီကောင်းကြီးမင်္ဂလာရှိတာပဲအသင်းတော်ဟာဒီလောကကိုနှိုးဆော်တယ်ယုံကြည်သူတွေကိုတတိပေးတယ်နော်ယုံကြည်သူတွေကိုတခါရဲတရားလမ်းတွေကိုဆွဲခေါ်ယုံကြည်သူတွေကိုဆုတောင်းရမယ့်အချိန်ကိုကြေညာစေတယ်ယုံကြည်သူတွေကိုဝိညာဉ်တိုက်ပွဲဆွဲရာကိုတိုက်ရမယ့်အချိန်ကိုတတိပေးတယ်နှုတ်ကပတ်တော်အားဖြင့်ဆိုတော့စုစည်းတဲ့အရာလည်းဖြစ်တယ်အာမင်ဆိုတော့ဒီနေ့ဣသရေလ12နှစ်ပေါ်မှာရှိတဲ့ကောင်းကြီးမင်္ဂလာဘိသိက်ဟာအသင်းတော်မှာလည်းဆက်လက်စီးစင်းနေတယ်ဆိုတာကိုသိစေချင်တယ်။ဒါပေမဲ့ဒီနေ့အဓိကဒီအသင်းတော်ပေါ်မှာရှိတဲ့ဘိသိက်3ခုကိုကျွန်တော်ပြောချင်တယ်။ပထမတစ်ခုကတော့ဆက်စွားလဲကျွန်တော်ပြောခဲ့ပြီးလေဝိရဲ့ဘိသိက်ဖြစ်တယ်။ဒါကတော့ယေဘရဟိဘိသိက်။နှုတ်ကပတ်ကျမ်းစာထဲမှာတစ်ပေ2ကိုမှဘလို့ပြောတယ်။ကျွန်တော်တို့ကဘာမျိုးလဲမင်းစည်းစိမ်ရှိသောယေဘရဟိမျိုး။အာမင်။ပိုင်ထိုက်တော်မူသောအပေါင်းအသင်တန်ရှင်သောလူမျိုးဖခင်ကတီးကြဖယ်ထားလိုက်တယ်လေဝိလိုပဲတီးကြဖယ်ထားလိုက်တာဒီလောကနဲ့မဆိုင်မဲနဲ့တခါဖယ်ထုတ်လိုက်တာဒါငါ့အမျိုးသူကငါ့ရဲ့ယေဘရဟိတ်ဖြစ်တယ်ဆိုတော့လေဝိရဲ့ပိတ်သိက်ဟာအသင်းတော်ပေါ်မှာရှိတယ်အာမင်အဲ့တော့မင်းဒီစီးရီးအသင်းတော်မှာပါတော်သူတွေသင်တို့ဟာမင်းစည်းစိမ်ရှိသောယေဘရဟိတ်မျိုးဖြစ်တယ်အာမင်ဘေးကလူကိုပြောပါမင်းစည်းစိမ်ရှိသောယေဘရဟိတ်နဲ့တွေ့ရတာအရန်ပျော်တယ်လို့အရန်ချောတဲ့ယေဘရဟိတ်ဖြစ်တယ်လို့ကောင်းကြီးပေးလိုက်ပါဦးနောက်ထပ်အသင်းတော်ပေါ်မှာရှိတဲ့ကောင်းကြီးမင်္ဂလာကတော့ယောသတ်ရဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ဒါလည်းဆော့ဆော့ပြောပြီးသွားပြီ။အာမင်။တာဝူးနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာနှစ်ဆသောဘိသိက်ဖြစ်တယ်။နောက်ထပ်ကောင်းကြီးမင်္ဂလာကတော့ယူဒာရဲ့ဘိသိက်ဖြစ်တယ်။အာမင်။ဟာလေလုယာ။ကျန်တဲ့အရာတွေနဲကောင်းနေလိမ့်မယ်။ထင်ရှားခြင်းမှထင်ရှားလိမ့်မယ်။ဒါပေမဲ့အသင်းတော်ပေါ်မှာအထူးသဖြင့်စီးရီးအသင်းတော်ပေါ်မှာတေချာပေါက်ရှိတဲ့ဒီဘိသိက်၃မျိုးကိုနားလည်စေခြင်းနဲ့နောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့ယူဒာရဲ့ဘိသိက်ဆိုတာကရှင်ဘုရင်ဖြစ်ခြင်းဘိသိက်။ရှင်ဘုရင်ဖြစ်ခြင်းဘိသိက်ကျွန်တော်မြေကြီးနားကိုရောက်တဲ့ချိန်မှာဘာကြောင့်ဒီနှုတ်ကပတ်တော်အဲ့မှာစဟောလဲဆိုတော့ကျွန်တော်စပြီးတော့မြေကြီးနားမျိုးကိုရောက်တဲ့ချိန်မှာဆရာမကိုကျွန်တော်စပြီးတော့ပြောတယ်။ငါ့ဝိညာဉ်ထဲမှာဒီစကားသံတစ်ခုကိုကြားအဲ့ဒါဘာလဲဆိုတော့ scepter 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 အဲ့ဒါဘာလဲဆိုတော့ယာဇလန်တန်ဖြစ်တယ်။ပုံလေးပြအောင်ယာဇလန်တန်မသိမှဆိုတော့တခါတည်းကျွန်တော် Marvel အာနော်ကြည့်ဘူးတယ်မလားအဲ့ချိုးရတယ်မကြည့်ဘူးနော်အဲ့ရုပ်ကိုပြကြင်တာမဟုတ်သူ့လက်ထက်မှာကင်ထားတဲ့ဟာကိုပြကြင်တာယာဇလန်နဲ့ရှင်ဘုရင်ကင်တဲ့အခွင့်အာဏာရှင်ဘုရင်ရဲ့ဖြစ်ချင်းရှင်ဘုရင်ရဲ့နော်အမိတ်တကူ
အဲ့ဒီယာဇလန်နဲ့ကိုကင်ထားတော့သူကရှင်ဖရင်ပဲဒါကိုပြောချင်တာရပြီနော်ဆိုတော့အချက်လေး၃ချက်ကိုပဲပြန်ပြထားပေးပါဆိုတော့အသင်းတော်ဘောမှာအဲ့ဒီဘိတ်သိကောင်းချင်းမင်္ဂလာရှိတယ်ဒါကြောင့်ဒီနေ့မှာတော့ကျွန်တော်ယူဒာနဲ့ဆိုင်တဲ့ကောင်းချင်းမင်္ဂလာကိုပို့ပြီးတော့ပြောချင်တယ်အာမင်ဆိုတော့ကျွန်တော်တို့ယေဘုဟိအကြောင်းတွေကိုအများကြီးပြောခဲ့ပြီးလေဝိနဲ့ပတ်သက်တဲ့ဟာအလုံးနားလည်မယ်လို့ကျွန်တော်ယုံကြည်တယ်။တခါကျွန်တော်သားဦးအကြောင်းတွေကျွန်တော်ဝင်ခါတယ်။နော်နှစသောဘိသိက်ဆိုတဲ့အရာတွေကောင်းကြီးမင်္ဂလာတွေငွေချေးနဲ့ပတ်သက်တာအစကျွန်တော်ဝင်ခါခဲ့ဘူး။ဒါပေမဲ့ဒီအရာလေးတော့ဒီနေ့မှာကျွန်တော်ဝင်ခါခြင်းနဲ့အဲ့ဒါကတော့ယူဒာရဲ့ဘိသိက်ဖြစ်တယ်။အာမင်။ဆိုတော့ယူဒာရဲ့ဘိသိက်အကြောင်းကိုမပြောခင်မှာဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းနော်ဒီမိသားစုကမွေးဖွားလာတဲ့သား၁၂ယောက်လိုပဲဝိညာဉ်ပိုင်းဆိုင်ရာမှာမွေးဖွားခြင်းဟာဘယ်လောက်ထိအရေးကြီးလဲ။ကျွန်တော်တို့ကဘယ်အမျိုးနွယ်နဲ့ဆိုင်တယ်လဲဆိုတာကသိပ်ပြီးတော့အရေးကြီးတဲ့ကိစ္စတစ်ခုဖြစ်လာတယ်။အာဗြဟံရဲ့အနွယ်ပဲရန်ကုန်ရဲ့သား12ယောက်ပဲဒါပေမဲ့တယောက်နဲ့တယောက်ကောင်းကြီးမတူဘူးတယောက်နဲ့တယောက်ခေါ်ခြင်းလည်းမတူဘူးခိုင်းတာလည်းမတူဘူးဘိသိက်လည်းမတူဘူးဒါနဲ့ကျန်ကိုကြည့်လိုက်တဲ့အခါမှာကျွန်တော်အသင်းတော်ခုနှစ်ပါးကိုတွေ့ရတယ်အဲ့အသင်းတော်ခုနှစ်ပါးမှာဘုရားရှင်ကကောင်းကင်တမန်ကြီးတတ်တတ်စီထားပေးတယ်သူ့အသင်းတော်နဲ့သူအဲ့အသင်းတော်ပေါ်မှာအုပ်ချုပ်ရတဲ့ကောင်းကင်တမန်ဒါဟာဘာကိုဖော်ပြနေလဲဆိုတော့ကောင်းကင်တမန်လို့ပြောရင်ဒါဘုရားရဲ့အခွင့်အာဏာဘုရားရဲ့ဘိတ်သိက်ဘုရားသခင်ရဲ့ခန့်အပ်ခြင်းဆိုတဲ့အကြောင်းအမြဲတမ်းကျွန်တော်တို့သဘောပေါက်ရတယ်။ဒါကြောင့်ဓမ္မဟောင်းချမ်းထဲကိုကြည့်လိုက်တယ်ကြည့်လိုက်တဲ့ခါမှာကောင်းကင်တမန်လို့ပြောရင်ဒါဘုရားသခင်ရှိနေတယ်လို့ပဲ။မှန်တယ်သူကောင်းကင်တမန်ဖြစ်တယ်ဒါပေမဲ့ဘုရားသခင်ရဲ့အခွင့်အာဏာနဲ့သူရောက်လာတာဖြစ်တော့ကြောင်းမလို့ဘုရားကိုမြင်ရသကဲ့သို့ဆိုတဲ့အမြဲတမ်းသဘောထားတယ်။ဒါကြောင့်ကျွန်တော်တို့ယာကုပ်ကဟာဘုရားသခင်နဲ့နှပန်းလုံးတဲ့ခါမှာနော်တချို့သောကျမ်းစာတွေမှာကောင်းကင်တမန်နဲ့နှပန်းလုံးတယ်လို့ပြောတယ်တချို့သောကျမ်းစာတွေမှာဘုရားသခင်နဲ့နှပန်းလုံးပြီးနိုင်တယ်ဒီလိုမျိုးရေးတယ်ဘာကိုပြောကျင်လာလဲကောင်းကင်တမန်ကိုမြင်ရင်ဘုရားသခင်ကိုမြင်တကယ်တော့ဖြစ်တယ်ဘုရားသခင်အခွင့်အာဏာမရှိဘဲနဲ့ကောင်းကင်တမန်ကရောက်မလာဘူးအဲကြောင့်ဗျာဒိတ်ချမ်းမှာပါတဲ့အသင်းတော်တပါးချင်းစီမှာကောင်းကင်တမန်ညီထားထားတယ်ဆိုရင်အဲ့ဒီအသင်းတော်အသီးသီးရဲ့ခေါ်ခြင်းကလည်းမတူတော့ဘူးဘိသိက်ကလည်းမတူတော့ဘူးအခွင့်အာဏာလေးလည်းမတူတော့ဘူးဗျာဒိတ်ချမ်းကိုဖက်ကြည့်လိုက်ပါအသင်းတော်တပါးရဲ့အားသာချက်တွေမတူဘူးအားနိုင်ချက်တွေမတူဘူးဘုရားသခင်ဒီတပါးတော့မင်းငါဒါအားရတယ်ဒါပေမဲ့ဒါတော့ငါအားမရဘူး။နောက်တပါးကျတော့မင်းကဒါမှတော့ဒီညမှာတော့အရန်ကောင်းတယ်ဒါပေမဲ့ဒီညမှာတော့အားနေနေသေးတယ်။ကြည့်အသင်းတော်ချင်းအတူတူဘိသိက်မတူဘူး။တော့ဒီညမှာသစီဒီသင်းတော်မှာလာပါဝင်တော်သူတွေကကျွန်တော်ကတော့သင်တို့ကတော့ဘယ်လိုစဉ်းစားလဲမသိဘူး။ကျွန်တော်ဘက်ကသတ်မှတ်ချက်ကတော့သင်တို့ဟာဒီအသင်းတော်နဲ့ဆိုင်တဲ့ဘိသိက်ကိုဝန်ခံနေကြတာဖြစ်တယ်။ဒီအသင်းတော်မှာရှိတဲ့ခန့်ထားတဲ့ခေါင်းဆောင်တွေနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာကိုသင်တို့စီမှာဆက်လက်စီစဉ်ဖို့ရန်သင်တို့ကလာရောက်အနှံ့နေတာလည်းဖြစ်တယ်။အခမ်းအနားဘွဲတစ်ခုလာတက်နေတာမဟုတ်ဘူးဟာသားတစ်ပုဒ်ကိုလာနားထောင်နေတာလည်းမဟုတ်ဘူးဆရာဆိုးကိုလာကြည့်တာလည်းမဟုတ်ဘူးအဲ့ဒါဆရာဆိုးရဲ့ပိတ်သိပဲနော်အချောပိတ်သိကတော့နားတော့ထဲမှာပြောလို့မဖြစ်ဒီအသင်းတော်နဲ့ဆိုင်တဲ့ခေါ်ခြင်းဆိုတာရှိတယ်ဒီအသင်းတော်ပေါ်မှာဖျားထားတဲ့အခွင့်အာဏာဆိုတာရှိတယ်ပိတ်သိကောင်းကြီးမင်္ဂလာဆိုတာရှိတယ်ကြောင့်ကျွန်တော်ဒီအသင်းတော်ကိုလာရောက်ပြီးတော့ပါဝင်တက်ရောက်ပြီးတော့တက်ရောက်ရုံတသက်မကပဲဆဲဂရုတွေမှာမစပါလာတယ်။ဒါကြတဲ့ဒီအသင်းတော်ရဲ့မိသားစုဝင်ဖြစ်ချင်းဆိုတဲ့အရာကိုလာတယ်။ပထမအချိန်ရောက်လာတဲ့သူတွေကျွန်တော်တို့ကကြိုဆိုတာပေါ့လေ။ဒါပေမဲ့ကျွန်တော်ပြောမဒုတိယအချိန်ဆိုကျွန်တော်တို့ကမကြိုဆိုတော့ဘူး။အဲ့လိုပြောလို့သင်တို့ကိုမချစ်လို့ပြောတာမဟုတ်ဘူး။မိသားစုလိုပဲတတ်မှတ်လိုက်တာ။သင်ဟာတစ်ချိန်ကတော့တငယ်ချင်းဖိတ်လို့ရောက်လာတာဖြစ်နိုင်တယ်။ဒါမှမဟုတ် online မှာကြည့်ပြီးရောက်လာတာဖြစ်နိုင်တယ်။ဒါမှမဟုတ်ရောက်ဖူးချင်လို့ရောက်လာတာလည်းဖြစ်နိုင်တယ်။ဒါပေမဲ့ဒုတိယအချိန်ရောက်လာပြီဆိုတော့သင်ကိုယ်တိုင်ကဒီအသင်းတော်ကိုချစ်လို့တန်ဖိုးထားလို့ဒီအသင်းတော်ကိုနှစ်သက်လို့လာတယ်လို့ကျွန်တော်ကောင်းကောင်းသဘောပေါက်တယ်။အဲကြောင့်မို့ဒုတိယအချိန်ရောက်လာပြီဆိုတော့သင်ကအိမ်ရှင်ပဲအာမင်။အာမင်။ဒုတိယအချိန်ရောက်လာပြီဆိုတော့ငါဒီအသင်းတော်မှာငါရဲ့ဘဝအသက်တာကိုအနှံပြီးတော့ငါဒီအသင်းတော်မှာငါရဲ့အသက်တာဟာသစ်ပင်ကဲ့သို့ဖြစ်တယ်လေ။ငါဒီအသင်းတော်မှာစိုက်ပျိုးခြင်းတယ်။သစ်ပင်တပင်ကတဏှာထဲမှာစိုက်ပျိုးဖို့လိုတယ်။စဉ်းစားကြည့်ပါကျွန်တော်တို့အသက်တာဟာတစ်ပင်ကဲ့သို့ဖြစ်တယ်ယေရှုခရစ်တော်ကကျွန်တော်တို့အသက်တာကိုတစ်ပင်နဲ့ခိုင်းနှိုင်းပြီးတော့စကားပြောတယ်။ဘုရားသခင်ရဲ့ဥယျာဉ်တော်မှာစိုက်ပျိုးတဲ့တစ်ပင်ကဲ့သို့ဖြစ်တယ်လို့ကျွန်တော်တို့နှုတ်ကပတ်ကျမ်းစာထဲမှာလည်းတွေ့ရတယ်။ဘုရားသခင်ကောင်းကြီးပေးတဲ့လူတွေရဲ့အသက်တာဟာဘုရားသခင်ဥယျာဉ်တော်ထဲမှာစိုက်ပျိုးသောတစ်ပင်ကဲ့သို့ဖြစ်တယ်။ဘုရားစိုက်ပျိုးပြီဆိုရင်တော့အသီးသီးမှာပဲ။အဲ့ဒီသီးထဲမှာလည်းမျိုးစေ့တွေပါမှာပဲ။အဲ့မျိုးစေ့တွေကလည်းတစ်ခါအောက်ကိုပြန်ကျပြီးအပင်ထပ်ပေါအောင်မှာပဲ။တစ်ဖြည်းဖြည်းနဲ့တောအုပ်ကြီးဖြစ်သွားတယ်။တပင်ထဲကစလိုက်တာ။ဘာကြောင့်လဲဘုရားစိုက်ပျိုးလို့အာမင်ဒီအသင်းတော်ဘုရားစိုက်ပျိုးတော်တစ်ပင်ကဲ့သို့ဖြစ်တယ်ဆိုအရန်ထင်ရှားတယ်အစပြုတော်ကမျိုးစေ့လေးတစ်စေ့ပါပဲအခုတော့တောအုပ်ကြီးဖြစ်လာပြီဟာလေလူယာတာရွေ့ကြည်သောတောအုပ်ကြီးလည်းဖြစ်အောင်မယ်ရန်ကုန်မြို့မှာပဲပေါ့မှာမဟုတ်ဘူးတိုင်းနဲ့ပြည်နဲ့အသီးသီးမှာအဲ့တောအုပ်ကြီးကပြန့်နှံ့သွားအောင်မယ်ဟာလေလူယာမြို့ရီရွာတွေကလွတ်မြောက်အောင်မယ်ကောင်းကြီးခံစားရအောင်မယ်ကျွန်တော်တို့သွားတဲ့နေရာမှာကျွန်တော်တို့နဲ့သက်ဆိုင်တဲ့ဘိတ်သိက်ကောင်းကြီးမင်္ဂလာအဲ့မြို့မှာစီးဆင်းပါပဲ
ခုတော့မြစ်ကြီးနားမှာစီစဉ်ခဲ့ပြီးတော့ပြန်ရောက်လာပြီ hallelujah မကြခင်မှာနောက်ထပ်မြို့ရွာတွေလည်းလွတ်မြောက်အောင်ဘုရားသခင်လမ်းဖွင့်တဲ့အတိုင်းကျွန်တော်တို့ကသွားမှာပဲအာမင်ဆိုတော့ကြည့်ပါဒီအသင်းတော်မှာဘုရားရဲ့ကောင်းကြီးမင်္ဂလာရှိတယ်ညီကောင်မောင်တို့အဲ့တော့လာရောက်တက်ရောက်ချင်းဟာမတော်တဆမဟုတ်ဘူးဒါကြောင့်ကိုယ့်ရဲ့အသက်တာကိုငါစိုက်ပျိုးမယ်လို့စဉ်းစားပါတစ်ပင်တစ်ပင်ကိုတစ်ခါနဲ့ဒီကနေပြီးတော့နှုတ်လိုက်နောက်ထပ်မြေတစ်ခုမှထပ်ဆိုင်လိုက်ဟာအစမပြေတော့ထက်မြေတစ်ခုမှထပ်ဆိုင်လေ၄၅၆နေရာတော့သာစိုက်ပြိုးကြည့်အဲ့အပင်ကောင်းကောင်းအောင်အသက်ရှင်နိုင်မှာမဟုတ်အမြစ်တရားခဏခဏဆွဲနှုတ်ရင်းနဲ့နောက်ဆုံးမှပိန်လီဝိညာဉ်ရေးဟာတက်တာအဲ့လိုပဲစိုက်ပြိုးခြင်းဆိုတာရှိရတယ်ပြုစုမဲ့နေရာမှာကျွန်တော်တို့ကနေတတ်ဖို့လိုတယ်အာမင်ကျွန်တော်ရဲ့အသက်တာကတစ်ပင်ကဲ့သို့ဖြစ်တယ်ဒါကြောင့်ညီကောင်မောင်တို့အသင်းတော်တစ်ခုမှသွားပြီးတက်တယ်ဆိုရင်အမှတ်တမဲ့အဲ့လိုပုံစံမျိုးမလုပ်ပါနဲ့စကတ်အနံမှာဒီဆောက်ဆိုင်ပြိုးခြင်းရှိဖို့ရန်အတွက်ကိုကဝန်ခံမှာခေါင်းဆောင်တွေကိုဘာကြောင့်လဲဖခင်ရဲ့ဘိသိက်ဟာခေါင်းဆောင်တွေကတဆင်အလုပ်လုပ်တယ်ဆာလံ133မှာဘလို့ရေးထားတယ်ဖခင်ရှင်ဘိသိက်နဲ့ပတ်သက်ပြီးဘလို့ပြောထားလဲဆိုတော့เนาะအာယုံရဲ့ခေါင်းပေါ်မှာလောင်းလျက်သူဤမုတ်ဆိတ်တို့စီး၍လယ်စွတ်တိုင်အောင်ကြတော်နတ်တာစီကဲ့သို့ဖြစ်၏ဘိသိက်သွန်လောင်းခြင်းကိုပုံဖော်ထားတာအာယုံဆိုတာကယေဘုဟိဖြစ်တယ်လေသူကိုဘိတ်သိတဲ့ခါမှာဘယ်ကဘိတ်သိတယ်ခေါင်းကနေဘိတ်သိတာဘသူကမှ6လောက်ကနေပြီးတော့တစ်ခါစီလိန်အပေါ်အဲ့မျိုးမလုပ်အဲ့ဒါဘိတ်သိမဟုတ်ဘိတ်သိဆိုအပေါ်ကလောင်းချတာကျွန်တော်ကကောင်းကြီးပေးပြီးဒီမှာဆူတောင်းပြီးဆိုရင်စီလေးပုတ်လိုက်တယ်နဖဖူးလေးကိုစီရတယ်နည်းနည်းခက်ရှာရှာမလားစီမွေးဆိုတာကျွန်တော်တို့ဆိုရင်စီဒီပါတကူတကဟိုးအစ္စရေးကနေဝယ်လာရတယ်တခါနဲ့ luggage ထဲမှာမနေထည့်သေးလားလဲဆိုတော့ဒီမှာကျတော့အာတစ်မျိုးပြီးတစ်မျိုးသွားတယ်တညာပြီးတညာလိုက်ဆူတောင်းတော့စီရနည်းနည်းချွေတာရတယ်လေအဲ့တော့တခါနဲ့စီရနည်းနည်းလေးပုတ်အာဆူတောင်းကောင်းကြီးပေးကျန်းစာထဲမှာဘိသိက်ကအဲ့လိုမဟုတ်အဲ့တော့ဘုရားကဘိသိက်ခိုင်းတော့မယ်ဆိုရင်အဲ့ဒီမှာရှိတယ်နော် prophet ပဲဖြစ်ဖြစ်ဘုရားရဲ့လူကိုပါခိုင်းလဲဆိုတော့မင်းရဲ့စတီဘူးကိုစီဖြည့်ပါဘာကြောင့်လဲပြီးရင်အလောင်းရတော့မှာ तू ကဒါဝိတ်ကိုဘိသိက်တာမှာလဲအဲ့လိုဘိသိက်တာအခုအာယုံရဲ့ခေါင်းပေါ်မှာလောင်းနဲ့နော်နန့်တာစီကဲ့သို့ဖြစ်လို့ဆိုတော့ဘိသိက်ချင်းကိုပြောနေတာလောင်းချတာအဲ့တော့အဲ့ဒီနန့်တာစီကခေါင်းကနေပြီးတော့မုတ်စိတ်လဲစွတ်တစ်ခါနဲ့နောက်ဆုံးမှာဘဲထိတယ်ခြေစွတ်တိုင်အောင်တကိုယ်လုံးကိုစီးကြသွားတာကြည့်ပါအသင်းတော်ရဲ့ဦးခေါင်းဟာယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုခရစ်တော်ရဲ့ကောင်းကြီးမင်္ဂလာအားလုံးဟာအသင်းတော်ပေါ်မှာစီစဉ်တယ်အာမင်ယေရှုခရစ်တော်ခံရတဲ့ဝိညာဉ်တော်ရဲ့ဗိသိက်အသင်းတော်ပေါ်မှာစီစဉ်တယ်ယေရှုခရစ်တော်ခံရတဲ့သာဦးဗိသိက်အသင်းတော်မှာစီစဉ်တယ်လွတ်မြောက်ခြင်း Oh double blessing အကုန်လုံးအသင်းတော်ပေါ်မှာစီစဉ်တယ်ဟာလေလုယာဟူယေရှုခရစ်တော်ကအသင်းတော်မှာသူ့ကိုယ်စားပါခံရလဲဆိုအမှုတော်ဆောင်နေခံရတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ leadership လို့ခေါ်တယ်အသင်းတော်ရဲ့ခေါင်းဆောင်တွေလို့ခေါ်တယ်အခုကျွန်တော်အပါဝင်အသင်းတော်ရဲ့ခေါင်းဆောင်ဆိုတာရှိတယ်ဘာအတွက်လဲဖခင်ခင်ကဒီအသင်းတော်ကိုပြုစုဖို့ရန်စိုက်ပျိုးဖို့ရန်တိဆောက်ပင်ဆော့ဆော့တစ်ပင်တစ်ပင်ကိုတစ်ခါနဲ့ပြုစုသလိုပဲပြုစုရတယ်တိုးတွေကိုပြုစုသလိုပဲပြုစုရတယ်လေ့ကျင့်ရတယ်ဘာအတွက်လဲယေရှုခရစ်တော်နဲ့တူလာအောင်ရင့်ကျက်ချင်းစီတို့ရောက်လာအောင်ဖျားပုံထင်ရှားအောင်ဟာလေလုယာ။အိုးဖျားသခင်ရဲ့မျက်မှောက်တော်ဖျားသခင်တကိုးတော်စီစဉ်ရအရေးကောင်းကင်တကဝါဖြစ်လာအောင်ပုံသက်တွေဖြစ်လာအောင်အိုးအသင်းတော်မှာပြုစုရတယ်အမခေါင်းဆောင်စွာရှိတယ်။ကျွန်တော်ပြောပြမယ်။ဒီနေ့ချို့တွေကအသင်းတော်ကိုဘယ်လိုပြောလဲဆိုတော့ဟာမင်းဟာယုံကြည်သူမလားဒါဆိုရင်မင်းဟာအသင်းတော်ပဲ။ဒီလိုပြောလို့ရှိတယ်မဟုတ်ဘူးနော်။ကျမ်းစာထဲမှာကျွန်တော်အဲ့လိုမတွေ့ဘူးကျွန်တော်ဖတ်တဲ့ကျမ်းစာနဲ့မတူလားတော့မသိဘူး။ကျွန်တော်ဖတ်တဲ့ကျမ်းစာမှာတော့အသင်းတော်ဆိုတာခေါင်းဆောင်ရှိတယ်။အသင်းတော်ဆိုတယောက်တည်းကိုပြောတာမဟုတ်ဘူး။ဖခင်ရဲ့ဗိမာန်တော်ဟာကြောက်တလုံးနဲ့နဲ့စောက်တာမဟုတ်ဘူး။ကြောက်တဲ့တလုံးပြီးတလုံးထက်ဆင့်တိစောက်တာဖြစ်တယ်။အဲ့ဒီအထဲမှာဝိညာဉ်တော်ကကျင်းဝတ်တာဖြစ်တယ်။အာမင်။ဘာတော့ leadership ဆိုတာရှိတယ်ညီကောင်မောင်တို့။အဲ့ leadership ကိုဝန်ခံခြင်းဆိုတာရှိတယ်။ဒါကြောင့်အသင်းတော်မှာကျွန်တော်တို့က leadership ကိုအစစ်စစ်ထားပေးတယ်။ဒီခါနဲ့အခုကျွန်တော်တို့သင်းအောင်ဆရာတွေသင်းအောင်ဆရာတွေအောက်မှာသူ ministry leader အသီးသီးရှိတယ်ပြီးဆဲဆဲ leader တွေရှိတယ်အဲဆဲ leader ကျွန်တော်လူတယောက်ဟာဆယ်ယောက်တော့မဟုတ်အယောက်နဲ့ဆယ်လောက်ကိုတီးရှူပါတယ်ရှိုးဆယ်ကူတွေဆိုရင်ဒီခါနဲ့လူ20 30ရှိတယ်ဟာအဲဆဲ linger ခုပေါင်းတဲ့ယောက်ကျွန်တော်တို့ဘယ်လိုခေါ်လဲဆိုဇုံလို့ခေါ်တယ်ဇုံ leader တွေရှိတယ်အခုကျွန်တော်တို့အနောက်မှာနော်ဒီ sound system ကိုကင်ပေးနေတဲ့နော်ဆရာ check ဆရာ check norix နာမည်ရမှာလေကျွန်တော်တို့ကရင်တွေကတည်တဲ့အတိုင်းပဲနာမည်တော့နော်အဲ့တော့ဆရာချက်ကိုမွေးတဲ့အချိန်မှာသူ့အမေကချက်နော်ရစ်ကကြည်နေတာလားမသိဘူးသူ့နာမည်ပေးလိုက်တယ်ဆောချက်နော်ရစ်အနောက်မှာဆက်လေးကိုင်နေတာပါဒါပေမဲ့သူကလူတရာကျော်ကိုဦးဆောင်တဲ့ခေါင်းဆောင်ဖြစ်တယ်စုံလီတာဖြစ်တယ်သူ့အမှာ33လေးခုရှိတယ်
set kuman a set or she don't choose or don't say on jore. So so one day Lutiajo Usan ire, gons on the opposite. Roger Lutia Loga to your Usan organ in Dore. So the Adenoma gons on the Atta, Atashimu Ponta, the Hale, Yan Yejila Jane. John, oh, John Yalu gons on Kalo, let me help. Three Ponta, three Piago, Chichuan, we move. ตรุยเสกชินနိုင်မှုသီးခံနိုင်မှုตรุยရဲ့ဝิญญည်ရဲ့အတ္တဓာတ်တွေကြည့်ရတယ်လိုအပ်ချက်ရှိနေကျွန်တော်တို့ကထိန်ချောင်းပြုတ်ပြီးဆွဲခေါ်ရတယ်အဲ့တော့ကျွန်တော်တို့ကထိန်ဆုံးမှရှိနေတဲ့ခါကျတော့ကျွန်တော်တို့ကိုယ်တိုင်ကလည်းအရန်ကယူဆိုင်ရတယ်ကျွန်တော်သာဆီယာမဆူဇန်နဲ့ကြဲကြဲရံဖြစ်ပြီးတော့ဒီနေ့တရားဟောမယ်ဆိုရင်တော့ဒီလိုဟောနိုင်မှာလည်းမဟုတ်ဘူးကျွန်တော်စုကိုပြောခြင
အသင်းတော်တစ်ခုလုံးကငွေချင်းနဲ့ပတ်သက်ရင်ချုပ်နှောင်ချင်းခံရတော့မှာကောင်းကြီးဖြစ်မှာမဟုတ်တော့ဘူးအခုလိုမျိုးသာသနာလုပ်ငန်းတွေမှာချဲ့ပြတ်နိုင်မှာမဟုတ်တော့ဘူးကျွန်တော်ကတော့တရားပိတရားချမ်းသာလာမှာပေါ့ကားလေကျွန်တော်မှာကျွန်တော်အိုးလိုအပ်တာတဲ့ပိုရှင်နဲ့မြောင်များဆိုရဲဟိုတွယ်ဝမှုတွေနဲ့တခါလေနော်ရွှေတွေငွေတွေအားဘာပြောမလဲပြောချင်တာပြောအကုန်လုံးတခါတိန်ကြုံကျွန်တော်ပဲကောင်းကြီးဖြစ်နေမှာပေါ့အသင်းတော်ကကျွန်တော်တခါလေဘာမှနော်မတိုးပါတော့မချဲ့ပြတ်တော့မြမပြင်းနှမအင်္ဂလိပ်သတင်းစကားတွေကျွန်တော်တို့မလုံဟောဖို့တည်းမလုံနိုင်တော့ပေကန်းချင်းကျွန်တော်မလုံနိုင်တော့ကျွန်တော်သာငွေချေးတွေကိုအလွယ်သုံးစားလုပ်နေမယ်ဆိုရင်အသင်းတော်ဟာကောင်းကြီးမင်္ဂလာမပြောနဲ့ကျိန်ချင်းနဲ့အမင်္ဂလာကိုပဲခံရတဲ့အသင်းတော်ဖြစ်သွားတော့ကျွန်တော်တို့လိုမျိုးခေါင်းဆောင်တွေကိုယ်တိုင်ကကျွန်တော်တို့ရဲ့ခန္ဓာတစ်ခုစီတိုင်းမှာတန်ရှင်းချင်းနဲ့မှန်ကန်ချင်းရှိဖို့အရန်ရည်ကြီးတယ်။ဘာကြောင့်လဲဘိတ်သိမ့်ဟာအပေါ်ကနေအောက်ကိုစီတာ။အဲ့တော့အသင်းတွေမေးခွန်းကဖြစ်လာပြီ။ငါတို့ကဘယ်ခေါင်းဆောင်ကိုဝန်ခံပါလဲ။ငါတို့ကဘယ်အသင်းတော်မှာငါတို့ရဲ့အတ္တကိုတိဆောက်ပြီးတော့စက်ကပ်ပြီးတော့အနှံ့ပြီးတော့စိုက်ပျိုးမှာလဲ။တော့ကျွန်တော်အားပေးချင်တယ်သူတို့ cell group တွေကို join ကြပါ။ Saturday's ကဦးဆောင်ပြီးတော့ cell group join နေရတဲ့လူကိုသူလုပ်ပေးနေတယ်။စီးရင်လေးတွေကောက်ပေးနေတယ်။ဆက်သွဲပါနီးဆက်ရခေါင်းဆောင်တွေဆက်သွဲလို့ရတယ်ဆဲဂရုဂျွိုင်းကျင်လဲဆိုဆီယတာဒက်ကအကုန်လုံးတင့်တော်တဲ့နေရာတွေမှာချပေးတယ်ကောင်းကြီးဖြစ်စေခြင်းလုံးလို့ပါကျွန်တော်လူတွေများလာဖို့အတွက်ကျွန်တော်တရားဟောနေတာမဟုတ်ဘူးเนาะဒါထက်လူများတဲ့အစီအစဉ်တွေဖြစ်အောင်ကျွန်တော်လုပ်လို့ရတယ်ဟာနီးမျိုးစုံတဲ့လုပ်လို့ရလူတွေရောက်လာမှာပဲစိတ်ဝင်စားပြီးတော့ဒါပေမဲ့ကျွန်တော်တို့ကတိဆောက်ခြင်းလားစိုက်ပြိုးချင်တာပြုစုချင်တာကြည်ထွားရစ်ချက်ချင်းစီကိုတင်းကြီးတညွတ်ထက်တက်လန်းချင်တာတင်းကြီးတညွတ်ထက်လန်းလွှဲတာမျိုးမဖြစ်ချင်ဘူးသင်တို့အမျိုးတွေကဘယ်ရလဲဘမလဲဟုတ်တယ်လေဣသရေလ12ຫນွေဟုတ်တယ်မဣသရေလလူမျိုးတွေတွေ့ရင်မေးမှာပဲလေမင်းဘယ်ຫນွေရလဲမေးမှာပဲသူတို့ဒီဒီမှာပြောစရာရှိတယ်အဲ့လိုပဲလူတယောက်မင်းဘယ်အသင်းတော်တက်လဲပြောစရာရှိရမယ်အာငါဟိုမျိုးတွေကအသင်းတော်လဲတက်တယ်မျိုးလင်ရအသင်းတော်လည်းတက်တယ်မျိုးစွန်အသင်းတော်လည်းတက်တယ်နေမှာဆိုရင်အမြဲတမ်းအားရရှိတယ်မျိုးကသေးတယ်လေခရိယန်လည်းခဏနေဆိုအသင်းတော်တိုင်းအကုန်လုံးသူကလိုက်တက်ထားတာ Rolling Stone ခရိယန်လို့ခေါ်တယ်လိမ့်နာလိမ့်နာတခါနဲ့ဆောင်လိမ့်တခါနဲ့ဂိုင်းပေါင်းစုံစူးပြီးတော့ဖျားလဲရှစ်လဲရှစ်ကိုတခါ group song တွေတက်ဆိုကြတယ်လေနှစ်ချင်းအသင်းတော်ကတက်ပြီးဆိုကြတယ်သူပါတယ်ကဲကဲဒါပြီး AG အသင်းတော်တက်လာတဲ့သူပါတယ်သူကစင်ပေါ်အောင်မစင်တော့ဘူးအသင်းတော်ပေါင်းစုံတက်ထားတာဟိုနောက်ထပ်တစ်မျိုးလည်းခေါ်သေးတယ်ကျွန်တော် butterfly christian ဟိုပန်းလေးနားလိုက်ဟိုပီဟိုပန်းလေးသွားနားလိုက်ပီဟိုပန်းလေးနားလိုက်တခါနဲ့ပန်းပေါင်းဆုံး christian ပန်းပေါင်းဆုံးဆိုတာဆေးပဲကောင်းတယ် christian ဖြစ်ရတာမကောင်းအော်တင်ကဘယ်ကောင်းဆောင်ဘယ်အသင်းတော်ရဲ့ဘိတ်သိမ့်အောက်မှာငါကြီးထွားမလဲပြစင်ပါညီကောင်မောင်တို့မတို့ဟာယေရှုခရစ်တော်ရဲ့ဘိတ်သိမ့်အောက်မှာပဲလေအဲ့လိုမပြောနဲ့အဲ့ဒါအသင်းတော်မဟုတ်ဘူးယေရှုခရစ်တော်ရဲ့ဘိသိက်ကအကုန်လုံးမှာရှိတယ်ဒါပေမဲ့အသင်းတော်တစ်ပါးနဲ့တစ်ပါးမတူကျွန်တော်စစပြောပြီးဗျာဒိတ်ကျမ်းထဲမှာအသင်းတော်9ပါးရှိတယ်ဘာကြောင့်ပြောရလဲအသင်းတော်တစ်ပါးနဲ့တစ်ပါးခေါ်ခြင်းမတူဘူးသင်ဟာဒီအသင်းတော်မှာပါဝင်ဒီအသင်းတော်ရဲ့ခေါ်ခြင်းတိုင်းသွားရမှာပဲဒီအသင်းတော်အင်္ဂလိပ်တရားကိုဟောတယ်ဆိုရင်သင်အင်္ဂလိပ်တရားထဲမှာပါသွားမှာပဲအင်္ဂလိပ်တရားနဲ့ဆိုင်တဲ့ကောင်းကြီးလဲသင်ရမှာပဲဟာမိသားစုနဲ့ပတ်သက်တဲ့ယာရီနှုတ်ကပတ်တော်ကိုသွန်သင်တယ်မိသားစုရဲ့တခုပြီးတခုတစ်ခါပြီးပျော်ကွဲတာကနေပြန်ပြီးတော့စုစည်းလာတယ်အဲ့မိသားစုပိုင်းဆိုင်ရာ breakthrough သင်ခံစားရမှာပဲဟာဒီအစ်တော်မှာငွေချင်းနဲ့ပတ်သက်တဲ့ဖခင်အကောင်းကြီးပေးနေတဲ့အကြီးကြီးဒီအစ်တော်မှာပါတော်သူတွေရဲ့စီးပွားရေးလုပ်ငန်းတွေကအောင်မြင်နေတယ်ဟာစိတ်ငွေချင်းချုံနှောင်ခြင်းနဲ့လွတ်မြောက်တယ်အကျွေးတွေကနေချေကုန်တယ်တယုံဆရာလည်းအကျွေးမတင်ဘူးအမှုတော်ဆောင်တွေလည်းအကျွေးမတင်ဘူးအစ်တော်တခုလုံးနဲ့အကျွေးပွားလွတ်မြောက်မယ်သင်ခံစားရမှာပဲအဲ့ကောင်းကြီးကိုအာမင်
အာဒီအသင်းတော်ကိုဘုရားသခင်မြတ်မာတီလုံးမှာတခါတည်းမြို့တွေရွာတွေကိုလိုက်ပြီးတော့တခါ breakthrough ဖြစ်ပေါ်ရင်ဘုရားက breaker anointing ကိုပေးထားတယ်ဆိုရင်သင်ဟာသင်သွားတဲ့နေရာတိုင်းမှာသင်နဲ့တွေ့ရလူတွေကလွတ်ချင်းကိုရမှာပဲအာမင်ဘာမှတော့လှုပ်ရှားမလို့သင်နဲ့တွေ့စကားပြောရတယ်လွတ်မြောက်ချင်းရတယ်ဝမ်းမြောက်ချင်းရတယ်ဘယ်ကစီစဉ်လာတာလဲအသင်းတော်ကစီစဉ်လာတာအသင်းတော်မှာရှိတဲ့ခေါင်းဆောင်တွေကနေစီစဉ်လာတာညီကောင်မောင်တို့အဲ့တော့မိကောင်ကရိုးရိုးလေးပါပဲသင်ဟာဘယ်ကောင်းဆောင်ရဲ့အောက်မှာကြီးထွားနေသလဲတနည်းအားဖြင့်ပြောမယ်ဆိုသင်ဟာဘယ်ဘိတ်သိမ့်အောက်မှာကြီးထွားနေလဲဘေးကလူကပြောအောင်မင်းနေရာမှန်ရောက်လာတယ်လို့ပြောပါအောင်မင်းလူမှန်နဲ့လည်းတွေ့ရလို့ကိုလက်ညှိုးထိုးပြီးပြောတာမင်းလူမှန်နဲ့တွေ့တာလို့ကဲပြောလိုက်ပါငါဟာဘိတ်သိမ့်အမှန်အောက်မှာရောက်နေတယ်အာမင်ဟာလေလုယာကောင်းကြည့်ပြေတော့မယ်ဆိုကျွန်တော်ပြောပြခြင်းတယ်။ तू ဟာနေရတနေရကိုအရင်မရွေးဘူးလူကိုအရင်ရွေးတယ်။ဘယ်သူအရင်ရွေးလဲ။လူကိုအရင်ရွေးတယ်။ဓမ္မရာဆိုရင်တတရားဆောင်ထဲမှာဖခင်ကတဲ့ဖခင်သခင်ကလေ तू က तू ရဲ့လုပ်ငန်းเนาะ तू ရဲ့အကြံစီထဲမှာဗိမ္မာန်တော်တိဆောက်ခြင်းဆိုအရင်အရေးကြီးတဲ့အရာတစ်ခုဖြစ်တယ်။အားလုံးသိမှာပါ။ဖခင်သခင်က तू ရဲ့ဗိမ္မာန်တော်တိဆောက်ခြင်းဆိုတဲ့အရာဘလောက်ထိ तू တန်ဖိုးထားတဲ့နေရာလဲ။သိပါတယ်အားလုံး။ဒါပေမဲ့ဖခင်ကဘာပြောလဲကျမ်းစာထဲမှာဓမ္မရာဆိုရင်တတရားဆောင်ခန်းကြီးရှိငယ်16မှာငါဤဣတိလအမျိုးသားတို့ကိုအေဂုတုပြည်မှာနှုတ်ဆောင်သောနေကစား၍ငါနာမတိယာအင်ကိုစောက်စေခြင်းကဣတိလခရိုင်များတို့တွင်မြို့တစ်စုံတစ်မြို့ကိုငါမရွေးသေးတော်လဲငါဤလူဣတိလအမျိုးသားတို့ကိုအုပ်ဆိုးစေခြင်းကဒါဝိဒ်ကိုငါရွေးပြီဟုငါခမည်းတော်ဒါဝိဒ်အားဗျာဒိတ်တော်ရှိသည့်အတိုင်းပြုတော်မူသောဣတိလအမျိုး၏ဖျားသခင်ထာဝရဖျားသည်မင်္ဂလာရှိတော်မူစေတည်းဟာဖျားကဗိမ္မန်တော်စောက်ဖို့နေရာရင်မရွေးဘူးမြို့ရင်မရွေးဘူးလူကိုရင်လိုက်ရှာရတယ်လူကိုရတော့မှသူ့ကိုဗိတ်သိမ့်ပေးတော့အဲ့ဒီဗိတ်သိမ့်အတိုင်းဒါဝိတ်ကလည်းကြီးထွားပြီးတော့နောက်ဆုံးမှရှင်ဘုရင်ရာကိုရတဲ့အချိန်မှာဖျားသခင်ဖြစ်ခြင်းနဲ့ဗိမ္မာန်တော်အလိုလိုဖြစ်လာတယ်ဖျားသခင်လူကိုအမြဲလိုက်ရှာတဲ့ဖျားဖြစ်တယ်ကောင်းကြီးပေးတော့မယ်ဆိုကျွန်တော်တို့ကလည်းအဲ့ဒါကိုနားလည်ဖို့လို့ကျွန်တော်တို့ကခေါင်းဆောင်တွေကိုလိုက်ရှာရမယ်ဘယ်သူကဖျားဗိတ်သိမ့်ထားတာလဲဘုသူကဖခင်ရဲ့ခေါ်ခြင်းနဲ့အတူဒီနေ့မှန်ကန်စွာစိုက်ပျိုးပြီးတော့ဥဆောင်ပြီးတော့ခေါ်နေလေသဘောပေါက်ဖို့လိုတယ်ဒီမှာရှိတဲ့လူတွေတော်တော်ပြဿနာမရှိဘူးဒီအသင်းတော်ကိုရောက်လာတဲ့အခါမှာဒီအသင်းတော်ဟာပြုစုသောအသင်းတော်ဖြစ်တဲ့စိုက်ပျိုးပြီးတော့တခါတည်းသင်ကိုလေ့ကျင့်ပေးသောနေရာတစ်ခုဖြစ်တယ်ဖခင်ရဲ့ခေါ်ခြင်းပြည့်စုံခြင်းရောက်လာဖို့ရန်အတွက်ပြင်ဆင်သောအသင်းတော်ဖြစ်တယ်နှုတ်ကပတ်တော်နဲ့မိသားစုလိုက်တခါတည်းနှုတ်ကပတ်ဟောယုံတသက်မဟုတ်ဘူးကလေးတွေအားအစလူငယ်လူကြီးမိသားစုတွေကြားထဲမှာအကုန်လုံးနှုတ်ကပတ်တော်နဲ့အညီကြီးထွားဟင်းတက်ခြင်းရှိအောင်ဆွဲခေါ်နေတော့အသင်းတော်တပါးဖြစ်တယ်။ဆိုတော့ဒါဝိတ်ရဲ့ဘိတ်သိမ့်အောက်မှာဝန်ခံတဲ့သူတွေကကျွန်တော်ပြောပြမယ်နော်။သေချာလေးနားထောင်ပေးပါ။ဒါဝိတ်နောက်မှာလိုက်တဲ့သူတွေကစံစာဘလို့မှတ်တမ်းတင်လဲဆိုတော့အကျွေးတင်တော်သူပြောချင်အောင်ကျွေးတင်တော်သူမရေရတော်သူပြောပါဦးစိတ်တကြတော်သူပြောပါဦးငါ့အောင်များပြောနေလားမသိဘူး။စိတ်ထဲမှာအကျွေးတင်တော်သူမရေရတော်သူစိတ်တကြတော်သူဘယ်သူနောက်ကိုလိုက်လဲ။ဒါဝိတ်နောက်ကိုလာဒါပေမဲ့ထူကြတာကဒါဝိတ်မှာပါရှိလဲသိလားဘုရားရဲ့ဘိတ်သိက်ရှိတယ်အဲ့တော့သူ့ဘေးနားကအကျွေးတင်တဲ့လူမရေရတဲ့လူစိတ်တကြတဲ့လူကနောက်ဆုံးကျဘာဖြစ်လာလဲကဘာပေါ်မှာအတော်ဆုံးစစ်တရေတွေဖြစ်လာတယ်ခေါင်းဆောင်တွေဖြစ်လာကြတယ်ကျွန်တော်ပြောမနော်အဲ့ဒီဒါဝိတ်ကတိုးချောင်းသားအစ်စ်မဲ့ရှိတဲ့အချိန်ထွက်ပြေးနေရတဲ့အချိန်ရှင်ဘုရင်မပြောနဲ့ထွက်ပြေးနေရတာဟိုးဥမင်တွေထဲမှာပုန်းနေရတဲ့အချိန်မှာရှင်ဘုရင်ဖြစ်တာဘာလို့လဲဆိုရှောလူဒါပေမဲ့ရှောလူအပေါ်မှာဘာမရှိတော့ဘူးလဲဘုရားဘိတ်သိက်မရှိတော့ဘူးခေါင်းဆောင်ပဲနော်ဖျားပိတ်သိမ်းမရှိတော့ဘူး။ဒါဆိုရင်ရှောလုဘေးမှာဘသူတွေရှိလဲ။ဒါဝိတ်အရန်ချစ်ရတဲ့ယောနသန်ရှိတယ်။အရန်တော်တဲ့စစ်တရေတွေရှိတယ်။ဒါပေမဲ့သူတို့အားလုံးဟာရှောလုနဲ့အတူအကုန်သေးချေပျက်စီးသွားတယ်။သူတို့ဘာအမှားလုပ်မိလို့လဲ။အမှားအများကြီးမလုပ်မိပါဘူး။ဘာကြောင့်ပျက်စီးသွားရတာလဲ။သူတို့ဝန်ခံတဲ့ခေါင်းဆောင်ကြောင့်ဖြစ်တယ်။သူတို့ဝန်ခံတဲ့ခေါင်းဆောင်ကဖျားကိုမကြောက်ဘူး။မယုံမသေးပြုတ်တယ်။ငွေကြေးပိုင်းဆိုင်မှာမှားယွင်းတယ်။ဘုရားစကားကိုနားမထောင်ဘုရားသခင်စောင့်မှာရစ်မပူဇော်နဲ့ပူဇော်ပြီးတော့ဆက်သွားတိုက်တယ်ဘုရားကပစ္စည်းရမသိမ်းရဘူးเนาะအဲ့ဒါငါပစ္စည်းတွေဖြစ်တယ်ငါရဲ့ဥစ္စာဖြစ်တယ်အူအူသီးဖြစ်တယ်မရဘူးသိမ်းတာပဲဟာဒီရာကညင်ညူတော့ရာတွေဖြစ်တယ်เนาะမယူနဲ့เนาะယူလာတာပဲပြီးတော့ဘာပြောလဲဆိုတော့ကိုရောကိုရစ်ပူဇော်ဖို့တယ်ဘုရားကိုညာတယ်လှည့်စားတယ်ဘုရားကိုမယုံမသိပြုတယ်အဲ့ဒီခေါင်းဆောင်ကြောင့်သူ့ဘေးနားမှာရှိတဲ့လူတွေကအမှားအများကြီးမလုပ်ပေမဲ့အင်မတန်တော်ပေမဲ့အင်မတန်ချစ်စရာကောင်းပေမဲ့သေချာပျက်စီးသွားရတယ်ဘာကြောင့်လဲသူ့ဝန်ခံတဲ့ခေါင်းဆောင်ကြောင့်ဖြစ်တယ်အသင်းတော်မှာလည်းဒီတိုင်းပဲလေဥဆောင်တဲ့ခေါင်းဆောင်တွေကဘုရားကိုကြောက်လာ
သူရဲ့မိသားစုဟာပုံသက်တွေကိုရှိရလားမိဖယားကိုကြောက်တော့မိသားစုတာငွေကျင်းနဲ့ပတ်သက်ရင်ဟောနားလဲဖို့လိုတယ်ညီကောင်မတို့ဒါကအမှတ်တမှတ်ဖြစ်နေတာမဟုတ်ဘူးအော်ဆရာတို့ကကောင်းကြီးခံစားရတယ်အဲ့လိုဝင်မပြောကျွန်တော်တို့ကောင်းကြီးခံစားရင်သင်လည်းကောင်းကြီးခံစားရမှာအဲ့တော့နားလဲရမယ်ဆရာစောဘာကောင်းကြီးခံစားလဲငါလည်းရတော့မှာဟာလေလုယာဆရာစောအကျွေးကလွတ်တယ်ငါတို့လည်းလွတ်ပြီဟာလေလုယာဟုတ်တယ်ကျွန်တော်အိမ်ငားတော့ကျွန်တော်အမှုလို့ဆောင်အကုန်အိမ်လိုက်ငားတာမေးကြည့်လိုက်အကုန်လုံးအိမ်ငားဆရာတိုက်တက်ဆက်အိမ်ငားအကုန်လုံးအိမ်ငားမိနေကြတာဆရာဒေးဗစ်လည်းအိမ်ငားအကုန်လုံးအိမ်ငားဆရာစောတိကလည်းအိမ်ငားကျွန်တော်ကြည့်တနေ့တနေ့တခါတည်းအိမ်ငားဖို့စာချုပ်ထုတ်ဖို့ရောက်လာပြီးခေါင်းနဲ့ကောက်ကြတယ်ဆရာစောစီလာကြပြီဟာတယောက်ပြီးတယောက်အိမ်ငားကျွန်တော်ကိုယ်တိုင်လည်းအိမ်ငားနေတော့ကျွန်တော်ကငားလည်းအိမ်မဝယ်ဘူးကျွန်တော်တိတ်စဉ်းစားတာပေါ့ငါမြမပြူလာတာငါမစ်ရှင်လုပ်ဖို့လာတာငါအသင်းတော်ကြီးထောင်မယ်မြို့တွေကိုငါသွားမယ်ငါတို့နှစ်ယောက်ခေါင်းချစရာနေရာရှင်ရပြီအိမ်ပိုင်စရာမလိုအဲ့လောက်ထိကျွန်တော်တို့ကစဉ်းစားတာဒါပေမဲ့မဟုတ်ဘူးသူဝိညာဉ်ရသဘောတရားမှာကျွန်တော်ကခေါင်းဆောင်ဖြစ်နေတဲ့ကြောင့်ဟေ့ငါလွတ်မြောက်မှအသင်းတော်ကကောင်းကြီးခံစားမှာငါကိုယ်တိုင်အရင်လွတ်မြောက်ဖို့လိုတယ်မြင်အောင်ကြည့်ပါကျွန်တော်ကအကျွေးတင်တော့ခုတရားဟောနေတယ်ဆိုသူတို့လွတ်မြောက်မှာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ချုံနှောင်ချင်းခံနေရတာမဟုတ်ဘူးလားကျွန်တော်ကိုယ်တိုင်ဒူးစရာအမှုကိုပြုတ်ထားရင်သင်တို့ကိုကျွန်တော်ဘယ်လိုလုပ်တရားဟောမလဲဝိညာဉ်အရှိန်ကိုဘယ်လိုလုပ်ပါမလဲသူတို့ရဲ့အသက်တာဘယ်လိုလုပ်ပြောင်းလဲမလဲအခုအသင်းတော်မှာလူတွေအများကြီးပြောင်းလဲနေတယ်ဘာဖြစ်လို့လဲဝိညာဉ်တော်ဖရားအလုပ်လုပ်လို့အာမင်ဝိညာဉ်တော်ဖရားဘယ်နေရာမှာစီစဉ်လဲသူ့ကိုကြိုးဆိုတဲ့နေရာတန်ရှင်တော်အသက်တာရှိတဲ့နေရာသူ့ကိုဦးစားပေးတဲ့နေရာသူ့ကိုချီးမွမ်းတဲ့နေရာသူ့ကိုဂုဏ်ပြုတဲ့နေရာမှာဖရားကအလုပ်လုပ်တာလေအာမင်မတော်လို့ညီကောင်မတို့အသင်းတော်မှာဒီလိုခေါင်းဆောင်အဖွဲ့ရထားယေရှုတော်ချီးမွမ်းပါရှာတယ်နော်ဆရာတိုက်တဲ့ဆူကောင်းဆောင်မျိုးရှာကြည့်လေဆရာမဆူဆန်ကောင်းဆောင်မျိုးရှာကြည့်လေဆရာမမေရီလိုဆရာဒေးဗစ်လို very powerful သူထပ်ပေါ်ပြီး powerful ဖြစ်တာသူမိမပဲရှိတော့တယ်ဘာမကြောဘာမကြောအေးစေးပဲဘာမကြောအေးစေးကိုဒေးဆိုတာပြီးသွားပြီကိုဒီလာလာအဲ့လိုမခေါ်တော့ကိုကိုအော်ကိုကိုဆိုတဲ့တဆယ်မဖြစ်တော့ကိုပဲကိုကိုလို့ခေါ်တာဘာလို့လဲမေရီဆာမမေရီထင်တယ်နော်ဆက်တရက်ဆိုခေါ်တာဟုတ်တယ်မလားကိုကိုဆိုတဲ့သူကသဲရီမဟုတ်ဘူးဒီမှာမီးမီးတင်ရှိတယ်เตยเปลี่ยนลาแก่มั้ยมีเตยอ่ะเสร็จลงไม่ได้หรอว่าเตยอ่ะขอนี่พี่จนอับราฮัมเนี่ยลอตาตัตตาฉิได้คําอ่ะน่ะတွေ့ရတယ်ลอตายังชั้นตาเลยบลาวที่ชั้นตาเลยตีล่ะท้าเสียเนี่ยมีไม่ရှိหรอกจ่วยว่าล่ะเด้บาผิดจ่วยว่าอ่ะแหอับราฮัมเนี่ยอดุရှိลูกอับราฮัมเนี่ยควဲเลยควဲไล่ออกมีตาสู่ก็เป็ดตัวตาตะมีดูเสียได้อกုံยောက်ตัวသူကြွယ်ဝမှုတွေအကုန်လုံးပြတ်စည်းသွားတယ်။ဘိတ်သိရှိတော်သူနဲ့အတူနေခြင်းကဘလောက်ထိကောင်းကြီးမင်္ဂလာဖြစ်တယ်။အာမင်။အဲ့တော့အသင်းတော်ပေါ်မှာရှိကျွန်တော်တို့အသင်းတော်ပေါ်မှာရှိတဲ့ဒီနေ့ဘုရားရဲ့ဘိတ်သိထဲကနော်ဆောစောကျွန်တော်ပြောခဲ့တဲ့ယူဒမျိုးရဲ့ဘိတ်သိဒါလေးကိုကျွန်တော်ပြန်ပြီးတော့ပြောခြင်းတယ်နော်ဆောစောကကျွန်တော်နော်ဘလို့ပုံစံနဲ့ဝိညာဉ်ရေးရာမှာအသက်တာမှာကျွန်တော်တို့ကြီးပြင်းလာတယ်ဆိုတာအရန်ရေးကြီးတယ်ဆိုတဲ့အရာလေးကိုပြောပြတာနော်။လူမျိုး12နွယ်မှာသူတို့နော်ဒါတွေမွေးလာတဲ့ခါမှာခံစားချက်တွေအများကြီးနဲ့မွေးလာကြတာ။နာမည်တွေအားလည်းခါအထိပ်ပဲမျိုးစုံနဲ့မွေးလာကြတာ။ကျွန်တော်ဝိညာဉ်ရမှာဒီတိုင်းပဲကျွန်တော်တို့ရဲ့ဝိညာဉ်ရကျမ်းမာဖို့လိုတယ်။ဟာအသင်းတော်နဲ့သင်းထုံးဆရာနဲ့သင်းထောင်းနဲ့တိုက်ခိုက်နေတဲ့အသင်းတော်မှာဘလို့လို့အသင်းသားလွတ်မြောက်မလဲ။ကျွန်တော်ငငယ်ဆိုအဲ့လိုပဲအဲ့လိုအသင်းတော်တွေမှာပါခဲ့ရတယ်။အဲ့တော့ကျွန်တော်ကဘလို့ထင်လဲဆိုတော့နောက်ပိုင်းကျတော့အသင်းတော်ဆိုရင်ဖြစ်တဲ့နေရာလို့ပဲထင်တော့တယ်။ငငယ်တွေကအဲ့ဒါပဲကြားခဲ့ရလေ။သင်းထုံးဆရာကတခါတဲ့အောက်မှာထိုင်တဲ့သင်းထောက်လူကြီးကိုစူချင်တာသူကပလင်ပေါ်မှာပဲစူတယ်။မျက်နှာချင်းဆိုင်မစူ။ Sunday ရောက်ပြီဆိုရင်အရင်ဖြစ်ကြတာပဲ။MC ပြန်တက်လာတယ်တခါသူပြောချင်တာပြန်ပြောသွားပြန်နောက်တစ်ယောက်ကတခါတက်လာပြန်သူပြောချင်တာပြောပြီးရန်နေဖြစ်နေကြတာပလင်ကိုအမိပြုတ်ပြီးတော့ဟာအသင်းတော်အသင်းထောက်လူကြီးစီဝေးမိတယ်တခါထားပြီးတော့မထိုးုံတမယ်ပဲထိုးတဲ့နေရာလည်းရှိတယ်စဉ်းစားကြည့်အဲ့လိုနေရာကနေပေါက်ဖွားလာတဲ့ဝိညာဉ်ရာဘလို့လို့ကောင်းကြီးမင်္ဂလာဖြစ်မလဲအရန်ရေးကြည့်လို့ကျွန်တော်ဒါလေးကိုပြောတာဖြစ်တယ်ဒါပေမဲ့ဒီနေ့အသင်းတော်ပေါ်မှာရှိတဲ့ယူဒအမျိုးရဲ့ဘိတ်သိက်ကိုကျွန်တော်နောက်ဆုံးလေ့လာရအောင်အာမင်နောက်ထပ်ဆက်မလို့လေ့လာမယ်။ရလား?ရပါသေးလား?အာမင်ဟာလေလုယာဒီနေ့မှာထိုယူဒအမျိုးရဲ့ဘိတ်သိက်ကိုခံပြီးတော့ပြန်ရအောင်ဟာလေလုယာ။ဝူး။အာမင်။ကျမ်းစာထဲမှာယူဒအမျိုးနဲ့ပတ်သက်ပြီးတော့ဘိတ်သိက်ကို
ဘသူစီမှာထင်းထင်းရှားရှားတွေ့ရလဲဆိုရင်ပထမဦးဆုံးတယောက်ကဒါဝိဒ်ဖြစ်တယ်ရှင်ဘုရင်ပိတ်သိက် kingship အဲ့တော့ကပောက်ကျန်ခန်းကြီး49အငယ်10မှာဘယ်လိုပြောလဲဆိုတော့19မှာပေါ့နော်ယာကုပ်ကသူ့ရဲ့သားတွေကိုကောင်းကြီးပေးတယ်ကဲငါလည်းတိတ်ကနေပြီနော်ငါရဲ့အချိန်စိတ်ကနေပြီမျက်စိလည်းမှုန်နေတဲ့အချိန်တခါအဲ့ချိန်မှာသူကောင်းကြီးပေးတယ်သူ့သားတွေကိုခါတောင်တောင်မတူတဲ့ကောင်းကြီးပေးတယ်ယူဒာလှဲ့ကိုရောက်လာတဲ့ခါမှာဘယ်လိုပြောလဲဆို"အိုယူဒာတင်းတင်းညီအကိုတို့ချီးမွမ်းရတော်သူဖြစ်သည်လက်သည်တင်းရန်သူလည်းပင်ပေါ်မှာရှိလိမ့်မည်အပိုင်သားတို့သည်တင်းရှိမှာဥညွတ်ချကြလိမ့်မည်ယူဒာသည်ခြင်သေးပြောဖြစ်၏ငါသာတင်းသည်ဖမ်းယူကိုက်စားရမှာတက်လာတတ်၏ဝိလျက်နေ၏ခြင်သေးကဲ့သို့၎င်းခြင်သေးမှကဲ့သို့၎င်းဝတ်တော်တတ်၏အပေသူနှိုးစော်ဝင့်မည်နီရှီလောမရောက်မီတိုင်အောင်ရှီလောစာကက်တင်ရှင်ကိုပြောတာဖြစ်တဲ့မဇာယားကိုပြောတာဖြစ်တဲ့ရာဇလှန်တဲ့သည်ယူဒာထံမှ၎င်းမင်းအာနာသည်သူ၏အမျိုးအနွယ်ထံမှ၎င်းမရွေ့ရရှီလော၌လူမျိုးတို့သည်စီကတ်ကြလိမ့်မည်ကျွန်တော်ဒီထိပဲဖတ်ချက်ပါတယ်အဲ့တော့အဲ့ဒီမှာပါတဲ့နော်ယူဒာရဲ့ဘိသိက်ကိုကြည့်လိုက်တဲ့အခါမှာရှင်ဘုရင်ဘိသိက်ဖြစ်တယ်မင်းရဲ့အမျိုးအနွယ်ကနေပြီးတော့မင်းရှင်ဘုရင်နဲ့ထွက်လိမ့်မယ် rulers နောက်ထပ်ကြမ်းမိုက်တစ်ခုမှဆို rulers အုပ်ချုပ်တော်သူတွေထွက်လိမ့်မယ်မင်းရှင်ဘုရင်နေပေါ်လာလိမ့်မယ်ဆိုတော့သူကိုဘာပြီးလဲဆိုတော့ရာဇလှန်တဲ့ဆိုတော့ကျွန်တော်ပြောခဲ့တယ်ပြခဲ့တဲ့ဓာတ်ပုံဖြစ်တယ်ရာဇလှန်တဲ့ဘသူကိုင်းတာလဲရှင်ဘုရင်ကိုင်းတာဟဲ့အဲ့ဒါမင်းရဲ့အမျိုးနွယ်တွေကမထွက်ရဘူးဟုတ်ကဲ့ယူဒမျိုးရဲ့ခြင်သေးသည်ဟူသောယေရှုခရစ်တော်အသင်းတော်ရဲ့ဦးခေါင်းဖြစ်တယ်ဆိုရင်အသင်းတော်ပေါ်မှာရှိတဲ့ပိသိက်ကဘာပိသိက်ဖြစ်မလဲယူဒရဲ့ပိသိက်ဖြစ်တယ်အာမင်ဆိုယူဒရဲ့အထိပ်ပဲကချီးမွမ်းခြင်းသူ့ကိုဖျားခေါ်တဲ့နေရာကစစ်ပွဲအတွက်ခေါ်တာသူ့ရဲ့အရာရာကကြတော့ရှင်ဘုရင်သူ့ရဲ့အမတ်တဆိုင်ကခြင်သေးသူတို့ကိုစားပြုတဲ့နော်ကြောက်မြတ်ရတနာကမြတ်Emirate ထင်တယ်เนาะမြားဆိုတာမြားဆိုယူဒာအမျိုးမှာအဲ့လိုပုံစံနဲ့ရှိတယ်ဆိုတော့သူ့ကိုဘာဆိုခြင်သေးခြင်သေးကဘာကိုပုံဆောင်လဲရှင်ဘုရင်ဖြစ်ခြင်းကိုပုံဆောင်တယ်ခါနဲ့သူကအတန်ကိုပြုတ်လိုက်တာနဲ့အားလုံးကညင်ရတယ်ဒါပေမဲ့သူ့ကိုပြန်ညင်စရာတော့သူ့ရဲ့မိမဖြစ်တယ်အမှန်ပဲညမကျမ်းစာမှာအဲ့လိုရေးထားတယ်သိလားမသိရင်ကျွန်တော်ပြောပြမယ်ကဘာဦးကျန်ခန်းကြီး49အငယ်9မှာဆောစောကျွန်တော်ဖတ်ခဲ့တဲ့ကျမ်းစာပြန်ဖတ်ခြင်းနဲ့ယူဒာသည်ခြင်သေးပြိုဖြစ်အဲ့ခြင်သေးပြိုဆိုတဲ့တကယ်မူရင်းစကားပါဆိုဘေဘီလိုင်းခြင်သေးခုမှမွေးလာတာဆိုတော့ခြင်သေးကမွေးလာတဲ့ခါမှာတပတ်လောက်မျက်စိမမြင်ဘူးအင်အားမရှိဘူးသူကဟိန်းတော့ဟိန်းလိုက်တယ်ဥဝဲခလေးတန်လေးဖြစ်နေတယ်သူမှမကြောက်ဘူးအာဒီကိုလုံးမှာအဆက်ပြောက်တွေနဲ့ခြင်သေးလို့တော့မထင်ရဘူးခြင်သေးပေါ့စာလေးကဘေဘီလိုင်းကိုပြောတယ်ယူဒာမင်းဟာအဲ့ရနေစမယ်ဒါပေမဲ့မရမသွားဘူးငါသာတင်းတီဖမ်းယူကြိုက်စားရမှာတက်လာရဝတ်လျက်နေချင်းသေးကဲတော့လကောင်အဲ့ဒီချင်းသေးကကြတော့ young lion အသက်၄-၅နှစ်အရွယ်ချင်းသေးဖြစ်တယ်အသက်၄-၅နှစ်အရွယ်ချင်းသေးဟာအဲ့အသက်၄-၅နှစ်အရွယ်ချင်းသေးကကိုခန္ဓာကကြီးထွားလာပြီသူ့မှာခွန်အားအစွမ်းတတိရှိတယ်သူဟိန်းလိုက်ရင်လည်းခါနဲ့အတန်ကအချက်ကျဖြစ်လာပြီဒါပေမဲ့သူ့ကိုကျန်တဲ့တိရစ္ဆာန်ကကောင်းကောင်းနားမထောင်ကြသေးဘူးမဟုတ်လား तू ပောက်ကြရရှော့ရှော့လို့လို့ဟိုအောင်ခုကောင်သွားကြိုက်စားလိုက်ကဟိုတန်းမှာသွားဆော့လိုက်နော်ဟိုနေရာမှာနေမြေလူလိုက်အမားတွေအများကြီးကျူးလွန်မိတယ်တနည်းအားဖြင့်ပြောမယ်ဆိုခရိယန်တက်တာမှာရင့်ကျက်ချင်းစီတို့မရောက်သေးဘူးခရိယန်တက်တာမှာလည်း၃ဆင့်ရှိတယ်လေတငယ်ရွယ်လူပြိုရွယ်အပရွယ်အဲယူဒာပေါ်မှာရှိတဲ့ပိသိက်ဖခင်ပြောတယ်နော်သူရဲ့ဖခင်ကကောင်းကြီးပေးလိုက်တဲ့ခါမှာဟေးမင်းကခြင်သေးကဲတော့ဖြစ်တယ်ပထမတစ်ခုကဘာလဲဘေဘီလိုင်းနောက်တစ်ဆင့်ကဘာလဲခြင်သေးပြိုကဲနော်နောက်ထပ်ယန်လိုင်းကဲနောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့ခြင်သေးမကဲတော့လကောင်အရင်ကျဆုံးပြောတာအားကြောင့်ကျွန်တော်ပြောတာဆော့ကတောပရင်ချင်းသေးသူ့ဟာသူဟောက်နေတာသူများကိုဟောက်နေတာသူပြန်နားထောင်ရတာတယောက်ရှိတယ်ချင်းသေးမမျိုးသမီးများအာမင်ထူးငါချင်းသေးမအတန်းလဲကွာအာမင်ကြွကြဲလေးအာမင်အမချတောပရင်ချင်းသေးကဝတ်နေတာငြိမ်းဝမ်းတာတချက်အာမင်တစီဒီတဲ့တော့မှာချင်းသေးမာရအများကြီးပဲတော်ရန်ဝမ်းသာတယ်ဒါရစ်ချက်ချင်းကိုပြောနေတာစမ်းစာနဲ့ညီရဲ mature lion တကယ်ကိုဘုရားသခင်ရှေ့လူတွေရဲ့ရှေ့မှာအခွင့်အာဏာနဲ့ပြည့်စုံသောသူဖြစ်လာတယ်ကျွန်တော်ဘုရားတရားကိုကျွန်တော်ကြည်လိုက်တဲ့အခါမှာဒီလိုပဲတစင်ချင်းတစင်ဘုရားသခင်အခွင့်အာဏာကိုပေးလာတယ်ကျွန်တော်လွန်ခဲ့တဲ့၄-၅နှစ်ကမြေကြီးနာသွားဘူးတယ်အဲ့လိုပဲစမ်းစာတင်တဲ့မှာပဲကျွန်တော်တို့အသင်းတော်လိုက်ကြီးသွားတာအမအဲ့ချင်းကသွားတာနဲ့အခုကျွန်တော်တို့သွားတဲ့ຢာနဲ့မတူတော့ဘူး။ဘုရားခင်ပေးတဲ့အခွင့်အာဏာဘုရားခင်ပေးတဲ့ဘိသိက်
ဒီမြို့ပေါ်မှာဘုရားရှင်ပေးထားတဲ့ဆေလွတ်ခြင်းနဲ့ကောင်းကြီးမင်္ဂလာ prophet ပြုချက်တွေကျွန်တော်တို့ကြားချင်းအပြင်လွတ်မြောက်တဲ့လူတွေအသက်တာတွေမတူတော့ဘူးလွန်ခဲ့တဲ့၄-၅နှစ်ကကျွန်တော်တို့မြေကြီးနားကိုသွားခဲ့တယ်ဒါပေမဲ့အခုတော့မတူတော့ဘူးဘာကိုပြောနေရလဲရင့်ကျက်ခြင်းစီကိုတက်လှမ်းနေတယ်ညီကောင်မောင်မတို့ဒီကျွန်တော်တို့ကလည်းတိုးပွားခြင်းရင့်ကျက်ခြင်းရှိတယ်ဆိုရင်သင်တို့လည်းတိုးပွားခြင်းရင့်ကျက်ခြင်းရှိတယ်ကျွန်တော်တို့ရအခွင့်အာဏာလည်း increase ဖြစ်နေတယ်ဆိုရင်သင်တို့ရအခွင့်အာဏာလည်း increase ဖြစ်နေတယ်အာမင်ချိန်တုန်းကတော့ရွာတရွာတဲ့ဖခင်ကပိတ်သိပ်ပေးတာဖြစ်နိုင်ပါတယ်။ဒါဝိလိုပေါ့။ဂေါလိယကိုပဲသူကသူ့ချိန်မှာရက်ထားခဲ့။ဂေါလိယကိုနိုင်တဲ့ပိတ်သိပ်ပေါ့။နောက်ကြတော့သူကယူဒာအမျိုးရဲ့ပိတ်သိပ်ဖြစ်လာတယ်။နောက်ကြတော့ဣသရေလတနိုင်ငံလုံးရဲ့ရှင်ဘုရင်ဖြစ်လာတယ်။အစင်ပြီးတစ်ဆင့်တက်လှမ်းခြင်းရှိပြီ။နောက်ဆုံးမှာဖခင်သခင်ရှေ့မောင်မှာသူကတကယ်ကိုရှင်ဘုရင်တယောက်ရဲ့အခွင့်အာဏာရှင်ဘုရင်တယောက်ရဲ့ရင့်ကျက်မှုမျိုး။အိုးအရင်တော့ငငယ်တော့သူမှားခဲ့တဲ့အမှားတွေမမှားတော့ဘူး။ရှင်ပြန်ဖြစ်လာတဲ့ချိန်မှာတော့မှသူဖျားရှင်မှာအပြစ်ကိုပြုတ်မိတယ်ကြီးစွာသောအပြစ်ကိုပြုတ်မိတယ်ဒါပေမဲ့အဲ့ဒီချိန်မှာနောက်ချိန်မပြုတ်တော့ဘူးဘာကိုပြောနေရလဲဒါဝိဟာရင့်ကျက်ခြင်းရှိလာတယ်ဒီယူဒာမျိုးရဲ့ရှင်သေးသည်ဟူသောယေရှုကတော့ကျွန်တော်တို့အားလုံးစံနမူနာထားရမယ်အရင်ကျက်ဆုံးသောပုံသက်တည်ဖြစ်တယ်အကြောင်းအေဖက်ခန်းကြီးလေးကိုကြည့်လိုက်တဲ့အခါမှာအသင်းတော်မှာခေါင်းဆောင်လေးခန့်ထားတယ်ဘာအတွက်လဲဆိုတော့တဲ့ယေရှုခရစ်တော်နဲ့တူသည်အထိကြီးရင်ခြင်းပမာဏစီကိုယုံကြည်သူတွေတက်လှမ်းနိုင်ဖို့ over လေးတိုက်ပြီးတော့လွင့်သွားတဲ့တငယ်ကဲ့သို့သောအစ်မယုံကြည်သူတွေမရှိပုံရံဖခင်ကအသင်းတော်မှာခေါင်းဆောင်နေခံထားတာဖြစ်တယ်။ကြောင့်ကျွန်တော်တို့ကအခုချိန်မှာအခုကာလမှာကြားနေရတဲ့ဟိုစကားတင်စကားဟိုတင်ကြားချက်တော့တစ်ခါနဲ့မမှန်ကန်တဲ့အရာတွေအထက်မှာနားဝင်မသွားဖို့ဆိုရင်အစ်မရွေးချယ်စရာနီလန်တလန်မရှိအဲ့ဒါကပါလဲဆိုတော့မှန်ကန်တဲ့ဗိသိက်မှန်ကန်တဲ့ဖခင်ရှင်အသုံးပြုနေတဲ့အသင်းတော်ဒါမှမဟုတ်ခေါင်းဆောင်တစ်စုံတစ်ယောက်စီမှဝန်ခံအနံ့မှုဖြစ်တယ်။အာမင်။ဆိုမယ်အသင်းတော်ကအဲ့လိုသွားရတာနော်။ကတ္တတရားလန်နေရောရှိသေးတယ်။တရားအလန်နေရောကြလာပါကတ္တရောက်လာပါရလာဒီမှာစမ်းစားတော့နော်တဲ့မြောက်တာအပေါ်မြောက်တယ်ညာကဲစစောလည်းအလန်နေတဲ့နော်အများကြီးပဲလေဆိုဒါကိုဘယ်လိုခေါ်လဲဆိုတော့ကျွန်တော်တို့ဒီအင်္ဂလိပ်စကားမှာဆိုဘန်နာလို့ခေါ်တယ်စစ်တိုက်တဲ့စကားတွေကြည်ဘူးမှာပေါ့စစ်တိုက်ကြတဲ့ခါမှာဘာနဲ့သွားတိုက်လဲအရင်တော့အလံနေနဲ့ဆိုတော့ကိုကဣသရေလလူမျိုးတော့ဟုတ်တယ်ဒါပေမဲ့အမျိုးအနွယ်အလိုက်ဘိသိက်မတူဘူးခေါ်ခြင်းမတူဘူးဟာတော်တော်များတာပဲရပ်အဲ့အဲ့ဒီနားလေးမှာခြားတာဒီရှင်းနားလေးမှာခြားတာခြားပြီးတော့အလံတစ်ခုစီကင်လိုက်ပါဒါတို့နေရမဲသူကရွေးနေသေးတယ်သူ့အဖွဲဟာမဟုတ်လို့လားမသိဘူးအခုထိကံကမပြီးသေးဘူးထင်တယ်ကဲတယောက်ကိုတစ်ခုပဲနော်ကဲကောင်းပြီဒီဘက်လည်းလာပါဦးဒီဘက်လည်းလာပါဦးကဲထွန်းအောင်ဆရာဒီနားမှာနေဆရာနဲ့အနီးဆုံးနားမှာနေဘာဖြစ်လို့ဆိုတော့အချင်းသေးတစ်စိတ်ဖြစ်နေတော့အခုယူရအကြောင်းပြောနေလို့လေကဲအခုစစ်သွားတိုက်တော့မယ်ဒီတရားသူ့အမျိုးနယ်လိုက်အလံထောင်ရတယ်လေဘန်နာဟာအဲ့ချိန်မှာဟေးငါတို့သွားရမယ်ဟေးဟိုမှာရန်သူတွေလာနေပြီဟေးဆိုအိမ်ကနေထွက်လာတယ်ဘယ်သွားမှလဲဘယ်သိဖို့လိုတယ်ဘယ်သွားမှလဲသိဖို့လိုတယ်ဘာကြောင့်သူ့အမျိုးနယ်လိုက်တာဝင်မတူဘူးလေယူဒာကအရှိဆုံးကနေချီးမွမ်းခြင်းကိုသွားရမှာရှင်နေနေလေးတိုးပေးသူကစစ်တိုင်ရှိကသွားရတော့မှာလာတော့မယ်သူရဲ့ချီးမွမ်းခြင်းနောက်မှာအနောက်ကသူ့အမျိုးနယ်လိုက်လာတော့မယ်အဲ့ချိန်မှာတင်းအိမ်ကထွက်လာတယ်ဘယ်သွားမှလဲအဲ့ချိန်ကြမှာအဆင်မပြေဘူးနောက်ဆုံးသောအချိန်ကာလဟာဝိညာဉ်ပိုင်းဆိုင်ရာမှာတိုက်ပွဲတိုက်တဲ့ကာလဖြစ်တယ်ရိတ်သိမ်းရာကာလဖြစ်တယ်ချိုးဖျက်ရာကာလဖြစ်တယ်အောင်ခြင်းကိုယူတဲ့ကာလဖြစ်တယ်ညီကောင်မောင်တို့ဖခင်ရဲ့ခေါ်ချင်အသည်သည်မတူဘူးဘယ်နာအောင်မှာတည်သွားမှာလဲဘယ်ကောင်းဆောင်အောင်မှာဝန်ခံမှာလဲဘယ်အသင်းတော်မှာသင်ရဲ့အသက်တာကိုစက္ကန့်မှာလဲစိုက်ပျိုးမှာလဲအရေးကြီးသွားပြီဒါဟာဗိသိက်နဲ့ဆိုင်နေဒါခလိကစားစရာမဟုတ်ဘူးဒါဟာအမျိုးအနွယ်တစ်ခုလုံးနဲ့ဆိုင်တယ်ဒါဝိညာဉ်ရေးရဖြစ်တယ်ဝိညာဉ်ရေးမှာသင် breakthrough ဖြစ်ကျွန်တော်အကုန်လုံး breakthrough ဖြစ်တာပဲအာမင်ကျွန်တော်အသင်းမှာဘာပဲပြည့်စုံပြည့်စုံဝိညာဉ်ရေးရမှာချုံနှောင်ခံရအကုန်လုံးရှုံးတာပဲဝိညာဉ်ရေးမှာ breakthrough ဖြစ်ဖို့သင်ဟာဘိတ်သိက်ကိုဝန်ခံဖို့လိုတယ်ယူဒာမျိုးရဲ့ခြင်းသိက် hallelujah ယေရှုခရစ်တော်ရှင်ဘုရင်ယာဇလန်တန်ကိုင်ထားတယ်သူ့ဘုံမှာရှိ anointing breaker anointing ဘာကြောင့်လဲကျမ်းစာထဲမှာဘယ်လိုပြောလဲဆိုတော့
Salan Tiata Senema. Tara Piadi, Shane Anaro, Landango, Zio Mioma, Lotto Movie, Kuro, the Janduroi Alena, Osuro Movie, Jandu go on in a payday. The Campiari Canyon and the Sakuma Totu, the Turoko, Dan Landan, also you, me, Ogo, Quepia, the Kendo Quepia Limi, Hallelujah. They want my bear, they got tone on your Kanzani Yari. They meet those who go tone on her bear Yari. You know, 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 Another going in peace on no mudo, Piatki, Doda, Amieto is a bidine at Sago, Pin in or movie. Da, the Doda got an Oropo, my Peter Doda, Puramo, Jantu. Then go now, Chef Piacido, Jantu, Boma, Omine, Piatki and Tiasi, Yoko Pionida. Pay Omale, Juta, Amiori, who don't chin them, me, Yeshukudo, and pay the Oma Peter. Hallelujah. Juta, Chimonia. Yura Semye, Taiwa Taipo Kodari. Yura Shimpy and Peter, Yura Oso Yen Kwe Anashida, Yura Chopia Chancellor at the Go to Piape Dare. Then they go with Opia, the Tima Polore. Miopela go with a Payamobu. Shimpy and Yeshupiape. Jansanima Payare Yeshupia the Mahobu. The Gone Piso, not Shimpy on General Go when it up. Hallelujah. Do you pay the Oma? ကျွန်တော်တို့ကြည်ထားဖို့လိုတယ်သူရဲ့ပိတ်တဲ့အောင်မှာကျွန်တော်တို့ကနေ့ရက်စနေမှာသူနဲ့တူလာဖို့လိုတယ်ဟာလေလုယာဒီကောင်မတော်တို့ဒီအမှုညာဝိညာဉ်ရေးရဖြစ်တယ်ခလေးကစားစရာတစ်ခုမဟုတ်ဘူးဒါကြောင့်နားလေပါဖေရှာရနဆက်နှစ်ငွေနဆက်နှစ်ကိုကျွန်တော်ဖတ်ချင်တယ်ဒါဝိမင်းမျိုးကြီးတကားတော်ကိုသူကြီးပခုံးပေါ်မှာငါတင်ထားသဖြင့်သူဒီအဘယ်သူမျှမပိတ်နိုင်အောင်ဖွင့်လိမ့်မည်အဘယ်သူ
ဘုံကြည်သောရှင်ယေရှုနာမည်အချင်းတောင်ထာဝရတကားတို့တကမုတ်ကိုကြွလိုက်ကြဘုံကြည်သောရှင်ပြေဝင်တော်မူယေရှုဖျားဝင်ပြီဆိုရင်ဘယ်ယာတွေကခံနိုင်ပါလဲဘယ်ယာတွေကစီတားနိုင်ပါလဲဘယ်တကားတွေကပိတ်ထားပါလဲအကုန်လုံးဖွင့်ရမယ်အာမင်ထုတ်ဖိသိအောင်မှာအကုန်လုံးကြည်ထွားမယ်ဟာလေလုယထုတ်ဖိသိအောင်မှာအဝဲကိုခံမယ်အာမင်ထုတ်ဖိသိအောင်မှာကျွန်တော်အောင်အားလုံးကကြည်ထွားရတဲ့ယေရှုကိုပါဆောဆောအလကိုင်းနဲ့လူဒီရှိမှာနော်ဒီအောက်မှာဆင်းပြီးတော့ဆရာတို့ကြလာပါလူငယ်တွေအတူတူချီးမွမ်းရအောင်ဟာလေလုယာအာမင်ဒီဒီနေ့ဟာကျွန်တော်တို့အသင်းတော်တစ်ခုလုံးကဒီအသင်းတော်နဲ့ဆိုင်တဲ့ဘိသိက်ကောင်းကြီးမင်္ဂလာကိုသိမှတ်နားလဲပြီးတော့ယုံကြည်ခြင်းနဲ့ဝန်ခံမယ်နေရဖြစ်တယ်အာဗြဟံရဲ့ကောင်းကြီးကိုရတာဘာအဖြစ်ရလဲယုံကြည်ခြင်းပြောအောင်ဘာအဖြစ်ရလဲယုံကြည်ခြင်းဒီနေ့မှလည်းဒီအသင်းတော်ရဲ့ဖိတ်သိက်ကောင်းကြီးမင်္ဂလာဖျားခေါ်ခြင်းကိုသင်ရဲ့အသက်တာသင်ရဲ့မိသားစုသင်ရဲ့စီးပွားရေးလုပ်ငန်းသင်ရဲ့နယ်ပယ်ထဲမှာရဖို့ဆိုရင်ဘာအဖြစ်မဲလဲယုံကြည်ခြင်းအဖြစ်တော့ယုံကြည်ခြင်းအဖြစ်ဝန်ခံမယ်ယုံကြည်ခြင်းအဖြစ်သခြင်းသီးဆုံးမယ်ကြွေးကြော်မယ်ဟာလေလုယာ come on